namo tada bhagavato arahato dhamma dhammo tada namo tada bhagavato arahato dhamma dhammo tada namo tada bhagavato arahato dhamma dhammo tada sadana ro dekete 2556 khu ne kosa dekete 1384 khu ne gaimanda nwe uddu nwe la ya ti nayong la zo 17 ye taw ja ni nya jan a che sampi ne myaw pai la su khyai tain ni myo chang khan ywa tatama pala pariyatti sa ten dai chang khan pariyatti sa ten dai tu le kho le chang khan mesima paribara chang twin wayawissa apwe yi de nit pi amat daya dhamma puja da be si nya naw song nya ma hou de bu lwan khwe ma wan ma ne chin de bu naw de chain pyan twi chin de de na a lo de kre dhamma puja da be we so lo myo lo nya a kho ja na ja ji yo ja bu sa tya da bu ywe thau la kae ba de သူလိုလူတဲ့ဘာတရားပါလဲသူလိုလူပါရှင်ဘုရားဘယ်လိုလူလဲဟဲ့သူလိုလူပါရှင်ဘုရားဒီလောက်ဆိုရင်သဘောပေါက်ပြီလားမဟုတ်ပြန်တော့ဘောသူလိုလူတဲ့ဣတိယဒေသနာတော်မောဟချက်မနာချက်ဖြင့်တရားပိုင်စဉ်ဖြစ်တဲ့သုံးလောကဒုဒ္ဒဆင်တော်မြတ်ဘုရားကိုကုသပနာမအနေနဲ့စကုကတော့ကြရအောင်အားလုံးလောက်လေးတွေချီထားကြဦးစင်ကဓမ္မသနာပလင်ဘဝနဲ့ဦးစင်ကကတော့တော်ပါမယ်ဆွေတော်မျိုးတော်များကလည်းပဲမိမိတို့ကတော့နေတယ်လို့အာယုံပြုထားလိုက်ကြအရဟံနဝဂုဏေဟိတိလောကံဂိတ်တိပြပိတံအနန္တဂုဏသမ္ပတတံနမမဟံဣတိနာသစ္စာဝိသေနအဝိရဟောတုသာရဝံအရဟံ1500ကိလေသာကိုဝါဒနာနှင့်တဝေတော်မူ၍လူမေနမေမြတ်မမင်းတို့၏ဝိဇင်တူပြောအလူရောမံအပုဇောကိုခံတိုက်သောကြောင့်အရဟံဆိုတဲ့ဂုဏ်တော်ကိလေသာမံကိုရွေးရန်ကိုလေရညာမဲ့စိတ်တန်လျက်ဖြင့်တွဲလျက်ဝါဒနံတပ်ပိပ၍တန်တရာပြီးအဝိုင်းကြီးကိုဖြစ်စီခုတ်တွင်သုတ်တည်နေပြီဖြစ်သောကြောင့်အရဟံဆိုရဲဂုံတော်လူသူစေထားမစုထားနေတပါရေသာစိတ်ွဲရာရဲ့၌ပင်ဘေခါဘေကြောင့်မငယ်ဆောင်ပဲမကောင်းမှုအပေါင်းစုကိုမပြုတ်ဝေးစွာဆောင်ခြင်း၍နေသောကြောင့်အရဟံဆိုရဲဂုံတော်ဣရိသောနဝဂုဏေဣသောအရဟံစသီသောကိုပါသောဂုံတော်တို့နှင့်ဒီလောကေသုံးပါသောလောက၌ဂိဏိဗျာမိတံကြိုးစိုးပြန်နိုင်ခြင်းလည်းစီတော်မူထသောအနန္တဂုဏသမတာဆုံးမရှိသောသီလကိုသမารီကုံပညာကုံဝိမု ക്തി ကုံဝိမု ക്തി ဉာဏဒသနာကုံတော်တို့နှင့်လည်းပြည့်စုံတော်မူတတ်သောအတုလံသီလစသေသောကုံတို့ကြောင့်တစုံတယောက်သောသူနှင့်လည်းသူတော်မူတတ်သောဧကံပြိုင်ပေခင်မြောက်တယောက်တည်းသာဖြစ်တော်မူတတ်သော
Dhammayasam diyami pita buddha dhota buddha miyaswa bhiyaku Aham asikum no jinyula dho bhiya dhvido dhvido maduti Vani vanama kaya vesi mano jiraye Tauni sirana dho bhiya dhvada panama bhi Nukha yu yu sikhu unyu java gong yi miya swa phaya. Iti na tita vise na avita hundu tarava. Iti na tita vise na ito nukdan po thubyan yue. Hong-man-swa-pyo-so-yato-vasi-ming-la-te-sa-sa-ka-chong Tare-wa-te-yan-chi-ke-se-kong-vi-ja-kong-to-tin-tro-sin-pari-ta-pong-to-ti Avira-ko-dwe-ko-pa-in-we-in-pa-na-ta-na-do-nai Vyam-yo-myo-yam-yo-myo-do-ma-de-ki-ve-ja-gong-ni-hon-do-bhya-ja-va-se-gong-ta-ti Abhya-vi-sa-sa-bhya-do-da-ma-de-ki-ve-ja-gong-ni-hon-do-bhya-ja-va-se-gong-ta-ti Anika-sa-ku-se-ye-je-se-se-ye-je-vu-swa-to Siyaji-myo-myo-do-ma-le-ki-ve-ja-gong-di-hon-du-bhya-ja-va-si-gong-ta-di Hon-du-ya-gu-swa-do-di-sa-sa-ga-ni Polo-a-do-mi-ta-ta-sing-va-do-jang Achi-ma-ja-gu-di-gu-ng-a-pshita-mu-na-ja-va-si-gong-ta-di มีวิโรชันตาโตอิริยาบถเพียงเตียรโกโยติสวานายุนัยจาบาบีอิริยาบถเลยเปลี่ยนภิโรเตมณีขุยโลก้องเยเตมณีขุยภิโรไทจาจาไทก้องเนี่ยนี้กะนี้เนี่ยจาจาสรแล้วจ้องไม่ตัวเนาะปัตตยาว่าแล้วฮะตุโลลูเต งาดมุขชาบาลองเลยเอ้าที่กันนี่เด็กวัยยี่สิบสามมาเจอเลยเด็กวัยยี่ก็ตัวตีได้เจ้าเด็กงาดีมุขชาเสียมีอันเดียวมาอุกิญญาอุอองจูซาอาทุบารมีตุ้มยาเรียงาดีมุขชาบาลองเลย นี่อะไรเดี๋ยวแต่การว่าเดนี่เดี๋ยวมาตัวเดอะไรแต่งปีละงาดีมุขชาติยามีเฉยไปด่าลูรอดีอะไรมาอุกิญญาอุอ๋อจูซาอาทูบารอมีสุรอะไรแต่การจะว่าไล่มิสูบุบยะแต่การอีบาเฮลูกเขามีไล่มิสุราเลลูเสียบยานั่นไม่มาเมกง มันไม่มาก่อนบาจารุเลยเสียบยาด้วยจีเลยงาดีโมอุจารตีร้องมีอัตติมาอุกิญญาอุเสียบยาโมอุจารออกมาลีบยาเลยตีมาเราเจ้าดาวโบเลยโอ้แต่ว่าเรนนี่เลยก็อะไรจะวิโรงาดีโมชาเสียมีสวัสดิจารอเอริปงมีนี่ตัวดริยาตุลูลูเดบลูลูเลยเห ลูโซเรสกลงนี่จะลงปาลาเรไม่เอาลูกบาลีลูบาลูขอมาเลยมันนกมันนกตาบาลูขอเลยปุรุเซมหาภูลูโซราอาลงอาอริยาบุกุรีเดชุสีเดฮอล่ะปุรุเซมหาภูปุรุเซโซราก้า อายุโมขันซาตัดตัวจังปุรุเซนลูกขอเลยปกุสุรากาปกุลลาสุเรสกลงกา
မစင်ကိုစားတော့ကြောင့်ပုဂ္ဂလလို့ခေါ်တယ်အဲ့တော့တခါကြီးတွေတခါကြီးတွေမေးမယ်ဟဲ့ပုဂ္ဂိုလ်ကြီးပုဂ္ဂိုလ်ကြီးတတဝါကြီးတတဝါကြီးလို့ခေါ်ရင်ဘယ်ဟာပို့ကြိုက်မလဲအမှန်ကတတဝါနဲ့ပုဂ္ဂိုလ်မတူဘူးတတဝါကအာယုံ၅ပါးကိုခံစားတတ်တော့ကြောင့်တတဝါအခုကခုနကမစင်အာယုံကိုစားတော့တဲ့ကြောင့်ပုဂ္ဂလ အဲ့တော့ပုဂ္ဂိုလ်ကြီးပုဂ္ဂိုလ်ကြီးဆိုမြေမြေဆက်ဆက်ခံနေဟေ့အေးကောင်းတယ်ကောင်းတယ်တတဝါကြီးကွာဒီကောင်တတဝါပဲကွာဆိုရင်အမေမကြိုက်ဘူးအာယုံ၅ပါးခံစားတဲ့ကောင်ကြီးဆိုတော်သေးတတဝါကြီးနဲ့ပုဂ္ဂိုလ်ကြီးနဲ့အဲ့ဒါကြည်ကြဲလောက်ကြအောင်နော်မနှုတ်တာလို့ခေါ်တယ်ဘာလို့ခေါ်လဲပြောမနှုတ်တာပါရှင်ဗျာမနှုတ်တာမြန်မာလူက ဘာကြောင့်အဲ့ဒီမနုဿလူလို့ခေါ်တယ်လေကုသလံကုသလံမနတိဇနတိတိမနုသောတဲ့ဝိချုဝကြပါဠိလိုပေါ့ရောဘောကလောအကျင့်ပုဂ္ဂိုလ်ဒီကုသလံကုသလံကုသောအာကုသောကိုမနတိဇနတိခွဲခြားပြီးတော့တိတ္တဤတဲ့ ဣတိရသမထောကြောင့်သောပုဂ္ဂလောထိုပုဂ္ဂိုလ်ကိုမနှုတ်သောလူဟုရေတတပံကောင်းစွာမသွေမှတ်ထိုက်ပါပေတော့သတည်းလူရဲ့တပနိရှင်အတိပေကကုသိုလ်အကုသိုလ်ကိုတိတဲ့အတွက်ကြောင့်လူတဲ့ တိပီလားကုသိုလ်တိလားဘယ်လိုပုံကြီးတော့အလုံးကြီးလားအပြားကြီးလားကုသိုလ်ဆိုတာပါလေဘာလို့ပါရှင်ဒါဆိုရင်ဒီကနေ့လူတန်းတဲ့ဟိုလက်ဖက်ချောက်ကဘာခေါ်လဲအဲ့ဒါကုသိုလ်ကြီးလားအဲ့ဒီကုသိုလ်အဲ့ဒီပစ္စည်းရုပ်ဝတ္ထုပေါ်မှာအကြောင်းပြုပြီးတော့ ဝန္တာရာကိုကုသိုလ်စေတနာကိုကုသိုလ်လို့ခေါ်တယ်ဟုတ်လားကုသိုလ်ရဲ့တေခံကအချုပ်ကစေတနာတခါကြီးကိုခုနကချမ်းပေါင်းမပေးဘူးလားပေးပါတယ်ရှင်ဗျာဝိသီခြင်းနဲ့သဘောမျိုးနဲ့ပြီးတာအဲ့ဒါစေတနာအကုသိုလ်ပဲကိုစားတယ်လို့သူများကိုစားစေခြင်းနဲ့အရာသာတွေကောင်းကောင်းလေးတွေ့လို့ အဲ့ဒီအရာသာလေးကိုစားပြီးတော့ဒီအရာသာလေးရဟန်းတန်ဃာတွေကတ်လိုက်ရရင်ကောင်းမှာပဲလို့မိမိရဲ့တန်တန်မှာဖြစ်ပေါ်လာတဲ့အဲ့ဒါစေတနာအဲ့ဒါအကျိုးပေးတာယုတ်ပစ္စည်းအကျိုးပေးတာမဟုတ်ဘူးဟုတ်လားမှန်ပါပါရှင်ဗျာကုသလံသာဝေသဒုက္ခဝိပါကလက္ခဏာကုသိုလ်ရဲ့လက္ခဏာအပြည့်မရှိတဲ့သဘောကောင်းသောအကျိုးကိုပေးခြင်းလက္ခဏာသဘောကုသိုလ်ဆိုတာအပြည့်ရှိသလားအပြည့်မရှိဘူးလား แกกุตุก้าวหมู่ลุเตปกโกกูลูตะกากะมะฉิมมุล่ะชิมมุบาเลยสิเนี่ยก้าวน่ะลุโดก้าวน่ะกั่นกูอโจไปเลยกั่นๆจุซะไอ้ห่าวก็เปล่าเลยมะล่ะครับเอริก้าวน่ะกูชิมมุจิงกูลุกขันยาดามะตู้จองลุกขันยาดาเลยกูจองหุล่ะหุดมุล่ะครับกูจองลุกขันยาดาเอ้อก้าวน่ะลุเองก้าวเนี่ยกั่นซะอนิกัตซงคันซายา ကဲဒီကမန္တိလာလေးတို့အကြောင်းပြုတ်ပြီးတော့တို့တရားဝဲကြီးနားရတယ်။ကမ္ဘာမှာနိုဘယ်ဆုရှင်တွေပေးကြတယ်ငြိမ်းချမ်းရေးနိုဘယ်ဆုရှင်ပေးတယ်။ဗုဒ္ဓပေးသောငြိမ်းချမ်းရေးနိုဘယ်ဆုရှင်သည်တရားဝဲပြုလို့ပေးကြသောပေါင်းဒရာများကိုပေးထားတယ်။မှန်ပါပါရှင်ဗျာ။သိကျင်အတန်တတိအမိုက်ရဲ့အတိတ်စကြောင်းဖတ်ကြည့်လိုက်။ကုသိုလ်စရာပါလေအပြည့်မရှိတဲ့သဘောကောင်းသောအကျိုးပေးခြင်းသဘော နေတတနေစီဝတ္တတလည်းမဟုတ်စီဝလည်းမဟုတ်ကုန်သောတတဝလည်းမဟုတ်ဘူးတဲ့ငါတို့တပါးယောက်ျားမိန်းမတတဝလည်းမဟုတ်ဘူးစီဝအသက်လည်းမဟုတ်ဘူးတဲ့ဓမ္မဖြစ်ပေါ်လာတဲ့ဝမ်းမြောက်လာတဲ့စေတနာသဘောတရားတို့သည်တန်ဝိဇ္ဇန္တိစီကုန်၏ကုသိုလ်ဆိုတဲ့တလုံးကိုကောက်ရင်စေတနာတလုံးမရ
အဲ့တော့ငါကုသိုလ်တွေဘလောက်အာသံတဲ့ငါစေတနာတတ္တိတွေငါဘလောက်ပီတိတွေဖြစ်တယ်လေငါဘလောက်ဝမ်းသာတယ်ဝမ်းသာရင်ဝမ်းသာတယ်လို့အကျိုးပေးတာကိုအဲ့ဒါစေတနာကုသိုလ်တော့ခေါ်တယ်ဟုတ်ပြီလားမှန်ပါပါရှင်ဗျာပန်းလေးတပွင့်လှူကြတယ်ရင်မစေးဘူးလားစေပါရဲ့ဗျာជីជីလေးလေးနဲ့မကပ်ဘူးလားကပ်ပါရဲ့ဗျာជីជីလေးလေးနဲ့စေးတဲ့ကူကဒီပုဂ္ဂိုလ်ကကုသိုလ်တွေရမနေဘူးလား စေတဲ့ကူကဥပစေတနာတန်ဆင်းတဲ့စေတနာဆုံးကတ်တော့မယ်အရွယ်ကလေးတရွယ်ခုနေတဲ့တန်ဃာတွေအတွက်ကတ်မယ်တန်တန်ဆင်းဆင်းကတ်နေတယ်အဲ့ဒါပုပ္ပစေတနာတွေဖြစ်နေတာတန်ဃာတော်တွေကတ်လိုက်တဲ့ကောင်မိမိရဲ့တန်တန်ထဲမှာအိုးပရိယတ်တိတွေကြိုးစားနေကြတဲ့ဒီကိုရိုလေးတွေနောက်တစ်ချိန်မှာတကယ်အကျော်အမော်တွေဖြစ်မလာနိုင်ဘူးလို့ပြောလို့ရတယ်လားမရပါဘူးရှင်ဗျာအဲ့ဒီကိုရိုလေးတွေဖုံးပြီ
بيني بيجين بيكا كالاكا دوكا ليالا بيني جي بيرو جينجي كاكا واندا نيداكا باسيدنا ابرا بالي لوكا ابرا ميما لوكا نو هلا ابرا سيدنا بوبا سيدنا مونسا ابرا سيدنا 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 لكن هناك اشياء اخرى في المدينه التي تتمتع بها بها المدينه التي تتمتع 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 بها المدينه داويدا دوغا ويباغا لغنا ابيني دغوا مقون دو جوغو بيجين لغنا سيكون دو اكو دو جارو ابيت سيدي مقون دي اجوغو بيدي بيولا بيولا ايضا دي دوزاي مو دخوغو لوني دي بوغو تورو غانجي لو وان بيدو بيو جادا بيولا اري تورو غانجي لو مبيو بوزوين بالو بيو ملي ดูยกมาเลยตัวยกยินมาเลยไอ้เราตัวยกมาลูกเปียวขันยาล่ะบ่รู้ว่าเปียวขันยาล่ะเด้อกูเว้ยเปียวขันน่ะบ่รู้หลุดตาเลยกูเว้ยหลุดเอ้อน่ะปิสุบันมายิขันยาล่ะกังไกอายุซัวไอ้เรากูเปียวเลยหรอล่ะเอาไว้ตัวมาจีเนี่ยอะเปญเนี่ยตะกว่ามะก้องดอจุกก็ไปยินลักษณะสิกงดอนิดาดะนิสีวะตะบาวะ ตัตตะแลบ่ฮู้ซีวะแลบ่ฮู้กงดอตัตตะวะแลบ่ฮู้เด้ตัสสิตัตตะวะแลบ่ฮู้ซีวะอัตตะแลบ่ฮู้ฟูเด้ธรรมะศีลนาเวเด้อกุตุวะแลศีลนาเวติปญานเด้ฮอดล่ะครับครับเอริกุตุอากุตุโกตี้เด้ด้วยจองบ่รู้หลูลุขอเด้กุตุสระบ่แลซื่อยิ่งส้นลิ้นชั้นตาเด้โลกะมาอยู่เด้ปกกูเน่เป้เด้ปกกูบ่ว่าชั้นตา ဟုတ်တယ်เนาะပေးတဲ့ပုဂ္ဂိုလ်ကချမ်းသာတယ်ယူတဲ့ပုဂ္ဂိုလ်ကချမ်းသာရလားချမ်းသာဘာဖြစ်လို့မချမ်းသာတယ်လဲဆိုရင်အဲ့ဒီပေးလိုက်တဲ့ပုဂ္ဂိုလ်ကပေါ့ပြီးတော့မသွားဘူးလားသွားပါတယ်ယူတဲ့ပုဂ္ဂိုလ်ကပေးရပါတယ်ခင်ဗျာတွေ့ပေါ့လေးတယ်ကဲကြည့်လေစတော်မျိုးတော့မြန်လှူလိုက်တဲ့အရာဥစဉ်သေရအောင်ပါမသေးဘူးထားတယ်ခင်ဗျာဤမန္တိလာတော့ပို့လေကျောင်းလိုက်မှာတန်ဃာတော
တို့တခုကဦးစင်းစီအမိတ်နဲ့လာတာမိတ်နဲ့မလာဘူးလားကဲဒုံမကြီးတို့ကတည်တည်တဲ့တလုံးလှူလိုက်မယ်ပေါင်ပုံလေးတလုံးလှူကြရအောင်ဘာလဲလှူမလဲပေါင်ပုံလေးတလုံးအဲ့ဒီပေါင်ပုံလေးတလုံးကိုဦးစင်းတို့လှူလိုက်ပြီလှူလိုက်တဲ့အခါကျတော့အဲ့ဒီပေါင်ပုံလေးလှူလိုက်တဲ့ဒကမဟာတွေးတိုင်းတွေးတိုင်းအဲ့ဒီပေါင်ပုံလေးတလုံးယော့သွားသလားမယော့ဘူးတော့ရလိုက်တဲ့ပုံကတော့အံသူကပေါင်ပုံကအမိတ်နဲ့လာတာဟိတ်ကိုတော့အဲ့ဒီပေါင်မှုသေးသေးချာချာသိမ့်ပြသေးသေးချာချာမသိမ့်ဘူးဆိုရင်တပိတော့မှုတက်ပြန်ပါပေါင်မောင်ပြောလားဆုံးဆော့ရလားကိုတော့သေးသေးချာချာထားတော့ကြွက်ကြိုက်တဲ့နေရာကိုထားရင်တပိတော့ကကြွက်နောက်တဲ့သစ္စာမရှိလိုက်တော့မှာပဲ
ပေါ်ဝဲစိတ်နောက်ထိုင်းနေတပည့်တော်ပွဲစိတ်နောက်လိုက်ပါပဲအဲ့ဒီတော့ရလိုက်တဲ့ကိုတော်ကအဲ့ဒီမှာစောင်းစောရတဲ့ဒုက္ခမပိုးဘူးလားပိုးပါရဲ့ကြောက်ရွံ့တော့ဟဲ့ကိုရင်အဲ့ဒီပေါင်းမုံကိုနေမလွဲခင်အချိန်မီကပ်กว่าတကယ်လို့အချိန်လွန်သွားပြီတော့ပွဲစိတ်မကြိုက်တဲ့နေရာထားกว่าเนาะကြွမကြိုက်တဲ့နေရာထားกว่าဆိုပြီးတော့အောင်းမလေးဒုက္ခတွေမပိုးဘူးလားပိုးပါရဲ့စွန့်တဲ့ပုဂ
င်ဘာဖြစ်လဲဆင်းရဲဆွဲတဲ့ပုဂ္ဂိုလ်ကမဆင်းရဲဘူးလားဆင်းရဲပါဘုရားဩဒီပစ္စည်းရလိုက်တာဒီပစ္စည်းပုံမှာစောင့်ရှောက်နေရတဲ့ဒုက္ခမပိုးဘူးလားကဲကို့မှာယရဏာကြီးတစ်ခုရှိတယ်ပေါ့အဲ့ဒီယရဏာကြီးတစ်ခုရှိပြီဆိုလို့ရှိရင်ဘုရားရှိခိုးရပြီဆိုရင်လည်းပြုတ်ကြမှာဆိုတော့ what ဆိုကြည့်လိုက်ရအမလေးစမ်းကြည့်လိုက်မရှိဘူးလားမရှိပါဘူးဘာဒုက္ခစောင့်ဆောက်ရတဲ့ဒုက္ခမပိုးဘူးလားမပိုးပါဘူးဆွဲလင်မဆင်းရဲဘူးလားမဆင်းရဲပါဘူးဆင်းရဲရဟိုဘက်မှာဖလားကြီးရှိတာပဲအလူခံနဲ့ဖြစ်တယ်နော်မန္တလေးဆိုအဲ့ဒီလိုအလူခံတတ်စီကွယ်ကိုယ်တော်သရပါလေဆိုရင်အပြစ်မသိရင်ကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိတယ်တဲ့အကုသိုလ်ဆိုတာအပြစ်နဲ့တကောမကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိတယ်အဲ့ဒီလိုသဘောတရားတွေကိုပိုင်ပိုင်ခြားခြားခွဲခွဲခြားခြားနားလဲပြီးတော့သိတာကိုဘာလို့ခေါ်တယ်ဘုလို့ခေါ်ပါလေရှင်ဗျာပြောကြည့်အောင်ဘာလို့ခေါ်တယ်ကဲဒါဆိုရင်လူရဲ့ definition ပထမပိုင်းဟုတ်လားမှန်ပါပါရှင်ဗျာ။နောက်အတ္တနတ္တမနတိဇနတိတိမနှုတ်တော့တဲ့အကျိုးအကြောင်းကိုအဆိုးအကောင်းကိုခွဲခြားသိတဲ့အတွက်ကြောင့်လူလိုလဲခေါ်တယ်။ဒါကတော့အကြောင်းတရားဒါကတော့အကျိုးတရားပါလို့ပိုင်းခြားသိမှသာလေလူလို့ခေါ်တယ်။ငေရာကြီးတာဗရဏမဟုတ်ဘူးနော်ကလေးများအဲ့ဒီငဲတဲ့ကလေးတွေဟာတနည်းကြီးသွားရင်တနည်းအသိဉာဏ်ရှိရမယ်။တမနဲ့ကုံသွားရင်တညက်နေမှာအသိဉာဏ်ရှိနေရမယ်။တမနဲ့ကုံသွားလို့မနဲ့သိတဲ့အသိဟာညက်နေအသိဟာပိုသာနေရမယ်။နော်။အလကားမနေနဲ့တွေ့ရင်စာအုပ်လေးဖတ်စာကြည့်တိုက်ရှိတယ်ဟုတ်လား။တကယ်လို့စာကြည့်တိုက်မရှိဘူးဆိုရင်ပရိစ္ဆေသံဃောပကတိခါထိုးသွား။ဘယ်ထိုးသွားမလဲ။တော်ထဲမှာတောင်ရခုံရင်းကနေပြီးတော့ပေါက်ပြားပေါက်ရင်းရတယ်ဟဲ့ကောင်မလေးလာဟဲ့ငါကလေပြိဿသံဥပ္ပတ်သင်တယ်သင်ပေးမယ်မူလနှစ်ဖြာဆိုးအဲဒါလေးသင်မယ်မင်းကငါသင်ပေးပြီပေါက်ပြား15ချက်ပေါက်ပေးလက်ဘေးဘာဆိုင်မှာထိုင်လို့စီရင်လည်းပဲလာလာလာတငယ်ချင်းလာဟဲ့ငါပြိဿသံဥပ္ပတ်ခါမှာပါတယ်သင်ပြမယ်အကြောင်းအကျိုးမူလနှစ်ဖြာသစ္စာနှစ်ခုအဲဒါလေးသင်ပြီးတော့မူလနှစ်ဖြာကဘာလဲကွာသင်ပြီးတော့လက်ဖေးတစ်ခွက်တိုင်းနေရာတိုင်းကိုသင်လို့ရတယ်အဲ့ဒီအကြောင်းအကျိုးကိုနားလည်ဖို့အရင်ကြည့်ဦးလားအရင်ကြည့်ပါလေရှင်ဗျာအကြောင်းအကျိုးအကောင်းဆုံးကိုနားလည်သိတဲ့အတွက်ကြောင့်ဘာလို့ခေါ်တယ်လူလို့ခေါ်တယ်တဲ့ကြည်တာတဲ့အကျိုးကြောင့်သိရမှာပဲနော်ငေတာလေအကျိုးကြောင့်သိရမှာပဲတဲ့မြတ်စွာဘုရားကအသက်ကြီးပြီးတော့အကျိုးကြောင့်မသိရင်တဲ့တခါကြီးတို့ကပြောတာမဟုတ်ဘူးနော်ဒါလည်းဘုရားစကားကိုပြောတာပညာမတို့အသားတို့နှစ်သိုးကြီးနဲ့တူပဲတဲ့ပညာမတို့အသားတို့နှစ်သိုးကြီးနဲ့တူတခါကြီးပညာတိုးရလားဟုတ်လားမှန်ပါပါရှင်ဒါဖရဲစကားပါနော်မှန်ပါပါရှင်အကျိုးကြောင့်ကိုခွဲခြားသိတဲ့အတွက်ကြောင့်မလို့လူလိုခေါ်တယ်တဲ့နောက်တကူပါလဲဆိုရင်လူရဲ့အတိတ်ဘက်ကိုဘလို့ပြန်ပြီးတော့ဖွင့်သေးတယ်ဆိုရင်မနောဥဒ္ဒနာဣဒ္ဒသနိမနောသောဣဒ္ဒသဤပုဂ္ဂိုလ်အားဥဒ္ဒနာမြင့်မြတ်သောမနောစိတ်သည်အထိရှိ၏ဣဒ္ဒသမအထိုးကြောင့်မြင့်မြတ်သောစိတ်နှလုံးရှိသောပုဂ္ဂိုလ်ပုဂ္ဂိုလ်ကိုမနောသောလူရဲ့တတပံကောင်းမသွေမှတ်ထိုင်ပါပေတော့တတိသာသာမြင့်မြတ်သောစေနှလုံးသားရှိတဲ့အတွက်ကြောင့်ဘာလို့ခေါ်လဲလူလို့ခေါ်ပါလေရှင်ဗျာမြင့်မြတ်သောစေနှလုံးသားဆိုတာကိုကျင်းစာတရားကိုပြောတယ်ဟုတ်လားမှန်ပါပါရှင်ဗျာက
ိုကျင်းစာတရားဆိုတာလူတိုင်းမသိဘူးလားသိပါရဲ့ဒါပေမဲ့လေးလေးနက်နက်ကျင့်သုံးဘူးလားရှားတယ်နော်ရှိတော့ရှိတာပေါ့ဟုတ်လားသူ့နေရာမှာငါဆိုငါဘယ်လောက်ဝမ်းနေလိုက်မလဲဒါမျိုးတွေပေါ့သူ့သားလေးတည်သွားလိုက်ရင်အဲ့ဒီမိဘတွေကစိတ်တော့ကရောက်ရတယ်လို့ငါသားလေးတည်ရင်လည်းဘယ်လိုစိတ်တော့ကရောက်ရမလဲအဲ့ဒါကိုကုချင်းစာတရားလို့ခေါ်တယ်သူများကုသားသမီးတည်မယ်ဆိုရင်အဲ့ဒီလိုလူများသားသမီးလည်းမတန့်နဲ့မပြည့်နဲ့ပေါ့နော်မှန်ပါပါရှင်ဗျာဟုတ်ရဲ့လားအဲ့ဒါကိုလူတို့ခေါ်တယ်ကဲဆွေတော်မျိုးတော်များကိုဦးစင်းမေးမယ်ဆွေတော်မျိုးတော်များခလေးလေးတွေဦးစင်းကိုပေးပါလားလူပါလေဘာလို့မလဲဖေသက်စားမလို့ပါဗျာအဲ့တော့ဘယ်ပေးမလဲကိုသားသမီးတည်မှာမကြောက်ဘူးလားကြောက်ပါရဲ့ခင်ဗျာကိုသားသမီးတည်မယ်ဆိုလို့ရှိရင်လူများသားသမီးတည်မှာကိုလည်းပဲမကြောက်ဘူးလားကြောက်ပါရဲ့ခင်ဗျာရှောက်တာပဲဒါဆိုရင်တတ္တဝါတွေမတက်ကြနဲ့ပေါ့နော်မှန်ပါပါခင်ဗျာဝါလေးပဲစားပေါ့မန်းတကူသားလေးပဲစားကြပါနော်မှန်ပါပါခင်ဗျာဘာဖြစ်လို့လဲဆိုတော့ဦးစင်းတို့နေတွေနေတွေခီးတွေတွားပြီဆိုရင်ချက်ကလေးတွေကငိုစားလို့ပါမှန်ပါပါခင်ဗျာဟဲ့အကန်တို့လာပြီဧည့်သည်လာပြီဟဲ့တို့ချက်တွေတော့တွားပြီဝိတော်ရဲ့နေတော့တွေ့တော့မှာပဲဟုတ်လားအဲ့တော့ဘုန်းကြီးဆိုတာကအဲ့ဒီလိုအသားမျိုးကိုဘုန်းကြီးကြားတဲ့ကြားသားကိုပြောတာကြားတဲ့အသားကိုဘုန်းကြီးကမစားကောင်းဘူးသူကကြားသားဆိုတာဟိုတတဝါကြားကောင်းကိုပြောတာမဟုတ်ဘူးကြားတဲ့အသားနဲ့ကြားရတဲ့အသားဘုန်းကြီးအတွက်ကွာမင်းကြက်ကလေးတကောင်လုံးရိုက်ပြီးရလာအဲ့ဒီလိုအသားမျိုးဘုန်းကြီးမဆားဘူးဟုတ်လားမြင့်မြတ်သောစိတ်နှလုံးသားကိုကျင်းစာတရားရှိတဲ့အတွက်ကြောင့်ဘာလို့ခေါ်တယ်လူလို့ခေါ်တယ်နောက်တကုမနတာလောဘစိတ်ဒေါသစိတ်မောဟစိတ်အာလောဘစိတ်အာဒေါသစိတ်အာမောဟစိတ်ဟိတ်ချောက်ပါပေါ့ဟိတ်ချောက်ပါရှိတဲ့အတွက်ကြောင့်ဘာလို့မနှုတ်သောမနှုတ်သာလူမြည်သေးတယ်တဲ့လူဆိုတာဘာလဲဆိုရင်ဟိတ်ချောက်ပါခြင်းနဲ့အတွက်ကြောင့်လူလို့ခေါ်တယ်ဟိတ်ချောက်ပါဆိုတာလူတွေမှာလောဘမရှိဘူးလားဒေါသရှိပါရဲ့ဗျာ మోహ ရှိပါရဲ့တခါတလေမှမလူကျင်တဲ့အာလောဘတခါတလေမှအိုးမေတ္တာစိတ်ကလေးထားတဲ့အာဒေါသတခါလေးမှကိုယ့်ကိုယ်ကိုတရီလေးကပ်ပြီးတော့စွမှတ်တတ်တယ်အာအဲ့ဒီဟိတ်ချောက်ပါရှိတဲ့အတွက်ကြောင့်လူတရိစ္ဆာန်မှာတော့အာဟိတ်တရိစ္ဆာန်သူကြတော့ဟိတ်ဘယ်နှပါလဲတိဟိတ်၃ပါတိဆိုတာက၃ဟိတ်ကတော့အကြောင်းတရားပေါ့ဟုတ်လားမှန်ပါပါဘုရားမြတ်လို့တယ်အင်္ဂလိပ်စပီကင်ဒါတက်နေတင်နေမှလားတိဆိုတာက3ဆိုတာ adjective ပေါ့ဟိတ်ဆိုတာကအကြောင်းတရား noun ပေါ့ adjective နဲ့ noun နဲ့ပေါ့တော့ဘာလဲ noun အမလေးအင်္ဂလိပ်ကသင်တန်းလာဖွင့်လေကြားနေတာပဲအဲ့ဒီတော့သတိဆန်နေကြတော့ဟိတ်3ပါပဲရှိတယ်လောဘရှိတယ်ဒေါသရှိတယ်မောဟရှိတယ်ရှင်ဘုရားသတိဆန်နေမှာတော့တခါတလေမှမလို့ချင်ပါဘူးဆိုတာရှိရလားမရှိပါဘူးတခါတလေမှနူးညံ့တဲ့စိတ်ကလေးတွေရှိရလားရှိပါဘူးဖွေးဆိုရင်လည်းကြိုက်လိုက်ပါပဲဟုတ်လားမှန်ပါပါရှင်ဗျာတခါတလေမှသူတို့မှကိုယ့်ကိုယ်ကိုစွန့်မှတ်ပြီးတည်ငြိမ်ပြီးတော့ကိုယ့်ကိုယ်ကိုစွန့်မှတ်တဲ့တဲ့အာမောဟကိုရှိရလားရှိပါဘူးဗျာအဲ့တော့လူစိတ်နဲ့မြောက်စိတ်အတူတူပဲဆိုတာမှန်သလားမှန်ပါပါရှင်ဗျာမှန်တယ်အဲ့မှာခွဲကြသည်နော်တချို့ကပြောတယ်လူစိတ်နဲ့မြောက်စိတ်အတူတူပဲဆိုတော့မတူဘူးစိတ်ကလူကဟိတ်6ပါတိရစ္ဆာန်ကအေးအဲ့ဒါမှတ်ထားဒါဆိုလို့ရှိရင်တူတယ်ဆိုလို့ရှိရင်ခုနကပြောတဲ့သူ့မင်းကိုလောဘဒေါသအာလောဘအာဒေါသအာမောဟမရှိတဲ့ကောင်းကြီးလို့ပြောရတဲ့နဲ့အတူတူပဲတိရစ္ဆာန်ဆိုတာဖီလန်ကန့်နတ်သွားတတ်တာတွားတွားသွားတတ်တာတို့ဒါလုပ်မယ်ဆိုရင်မကောင်းဘူးကွာဆိုရင်အဲ့ဒါတိရစ္ဆာန်ပဲကောင်းရတဲ့နဲ့မကောင်းရင်တိရစ္ဆာန်ပဲမကောင်းတာကိုမကောင်းဘူးလို့ပြောရင်တော့တိရစ္ဆာန်မဟုတ်ဘူးဟုတ်လားတိရစ္ဆာန်ဆိုတာကောင်းတာကိုလုပ်ရင်ကန့်လန့်သွားတတ်တာဘာလဲတိတိရစ္ဆာန်သွားတတ်တဲ့တတ္တဝါဒါကြောင့်မလဲဆိုရင်လူတွေမှာဟိတ်ကြောက်ပါစင်တဲ့အတွက်ကြောင့်လူမြည်တယ်ဟုတ်ပြီလားအဲ့တော့ပြန်ပြီးတော့လူဆိုတာဘာလဲကုသိုလ်အကုသိုလ်ကိုသိတဲ့အတွက်ကြောင့်လူနောက်တစ်ခုအကြောင်းအကျိုးကိုသိတဲ့အတွက်ကြောင့်လူပူချင်းစာတရားရှိတဲ့အတွက်ကြောင့်လူပါရှင်ဗျာဟိတ်ချောက်ပါရှင်တဲ့အတွက်ကြောင့်လူပါရှင်ဗျာ
ဒါဆိုရင်ကိုကိုကိုလူပြီးတပြီလားလို့ပြန်မေးဘူးသလားမေးဘူးတဲ့ငေါင်းချင်းနဲ့တူကောင်းချင်းနဲ့မမေးဘူးတဲ့မေးဘူးဘူးတဲ့မှန်တာပြောတော့သစ္စာပါရှင်ဗျာအဲ့ဒါမှန်တာပြောတော့သစ္စာဆိုရင်မဲ့တယ်မှန်တာပြောတော့ရရှင်စရာလည်းဖြစ်တတ်တယ်အခုနောက်ပိုင်းอ่ะတခါမိအေးဆိုတဲ့ကောင်မလေးကစိတ်မနှံဘူးတဲ့သိလားစိတ်မနှံတော့အဲ့ဒီမှာမိအေးလေးကိုဝင်ရတတယ်ဗျာဘယ်ရရမလဲမသိမိအေးလာဇန်းတပည့်လူတွေကဝိုင်းခေါ်ပြီးတော့မိရဲ့ညီကိုဝင်မသူနဲ့ရလေတကြီးနဲ့တကြီးနဲ့အဲ့မဲ့သူကနွေသေးတာပေါ့နှခမ်းလေးဆက်ဆက်လက်ညှိုးလေးကိုကိုက်အောင်မှာပေါ့တကြီးနဲ့တကြီးနဲ့မမပြောသားဟုတ်တယ်တကြီးနဲ့ဆိုအဲ့တကြီးကကြားတော့ခေါမကြီးလာဇန်းတောက်တီးတောက်တယ်နဲ့ငါ့ကိုမဟုတ်တာပြောရမလို့ရိုက်ထဲတာခေါ်ရိုက်တယ်တကြီးကနောက်တစ်ခါကျလူတွေကမေးတယ်အဲမီးရဲ့ညီဘာလို့ဖြစ်တာတော့အစင်းနေတဲ့အကြောင်းအရာတွေဘာဖြစ်တာတော့ညီကိုဝင်ဘာလို့နဲ့ရမန္နာပြောတော့ရိုက်စရာဟုတ်လားအဲ့တော့အဲ့လူဖြစ်သွားတယ်တကြီးနဲ့ဆိုတော့တကြီးမျက်လုံးပြုတ်သွားအောင်ပဲတကြီးပြောတော့မပုံမြင်ပြောတာဘာလို့မှမပါဘူးအဲ့ဒီတော့ဗာလဲဆိုရင်လူဆိုတဲ့အတိတ်ပဲကိုသိပြီလားငါလူပီတပြီလားတို့ဒါလူရဲ့ definition လူရဲ့အတိတ်ပဲလူမှာ၄မျိုးရှိတယ်တဲ့လူဘယ်နှမျိုးလဲ၄မျိုးပါဗျာလူ၄မျိုးကဗာလဲဆိုရင်လိုက်မယ်လူတရိษံပြောလူပြိတ္တာလူပြိတ္တာလူငရဲလူငရဲလူပရမတ်ရေးကြည့်လိုက်ရေလေးကိုပါတော့ရေပေးခိုင်းတာမဟုတ်ဘူးရေကြည့်လိုက်လို့ပြောတာပြောလူငယ်လူတရိษံလူတရိษံလူငယ်ပါလူငယ်ရေလူတရပါပြန်ကြည့်ပါဦးရေတော့ချင်တော့လူတရိษံလူငယ်ရေလူတရပါပါဟုတ်ပြီတဲ့အဲ့ဒီလူလေးမျိုးတည်းကကိုပဲထဲမှာပါတယ်လူတရိษံဆိုတာအိစာကာမဤသုံးဘွာအိမ်မဲစားမဲအဲ့ဒါပါလေလူတရိษံလောကအတွက်တည်းဘာမှအကျိုးမရှိဘူးငါလူဖြစ်လာတဲ့ငါမိသားစုတွေငါဘာလုပ်ပေးလဲအမေစိတ်ရမ်းတောင်လုပ်ပေးသလားအဖေစိတ်ရမ်းတောင်လုပ်ပေးသလားအမေပေတဲ့စိတ်ချမ်းသာအောင်လုပ်မပေးဘူးရွာဝတဲ့စိတ်ချမ်းသာအောင်လုပ်မပေးဘူးမိသားစုကိုလည်းအတိုင်းပြည်ကိုလည်းစိတ်ချမ်းသာအောင်လုပ်မပေးဘူးဆိုရင်တခြားလားလူတရိษံလားလူတရိษံပါရှင်ဗျာအဲ့ဒီပုဂ္ဂိုလ်မျိုးမှာကိုမပါဘူးအရင်မကြည့်ဘူးလားလူတရိษံပြီးတော့ဘာလဲဆိုလို့ရှိရင်လူပြိတ္တာတဲ့ဘာလဲပြောကြည့်အောင်လူပြိတ္တာလူပြိတ္တာဆိုတာထမင်းနမံမစားရတဲ့ပုဂ္ဂိုလ်တွေပြိတ္တဆိုတာဘာလဲဆိုရင်သူများတွေစွန့်ပေးထားတဲ့တတွေတွေနှက်တွေကိုစားနေရတဲ့ပုဂ္ဂိုလ်မဝတ္တစားတွေကိုစားနေရသောပြိတ္တတွေခန္ဓာကိုမငြိမညွတ်သောတတဝါတွေတဲ့နော်ခန္ဓာကိုမငြိမညွတ်သောတတဝါတွေကခေါင်းလေးကသေးသေးလေးခန္ဓာကိုယ်ကြီးကအကြီးကြီးလက်ကအကြီးကြီးအဲ့ဒါမျိုးတွေလို့မငြိမညွတ်တဲ့ပြိတ္တလို့ခေါ်တယ်အဲ့တော့လူပြိတ္တတွေကလူများတွေစွန့်ပေးထားတဲ့တတွေတွေနတ်ဒီစသည်အညီဟောက်လိုက်စားရအဲ့ဒီလိုပါပဲလူနဲ့ပဲလူလောကမှာထမင်းနတ်မှန်အောင်ဝတ်အောင်မစားရတဲ့ပုံကိုယ်တွေဟာတခြားသာလူပြိတ်တာလားလောကမှာထမင်းနတ်မှန်အောင်မစားရတဲ့ပုံကိုယ်တွေရှိသလားရှိပါပါခဲရှိတယ်တခြားရေးစီမောင်းလေးသွားမယ်သွားလူကြရအောင်စိတ်မကောင်းပါဘူးခုနေ့တရားဝဲလာတာတဲ့ဝိတုငွေတွေ2000နဲ့9000ကလေးပြောက်သွားစားတယ်တဲ့ပထမညာဦးစင်းညာမဟုတ်ဦးစင်းကတော့ပျောက်စရာမလိုဘူးရက်ထိမ့်ချုပ်ထားတယ်အကုန်လုံးမေတ္တာနဲ့ဘာနဲ့လဲမေတ္တာနဲ့ပါဗျာပြောက်ရင်တော့လာယူလဲပေးမယ်နော်မပြောက်ဘဲနဲ့တော့ပြောက်တယ်မပြောနဲ့ကဲလူတရိษံလူပြိတ္တဆိုတာထမင်းနတ်မှန်အောင်မစားရတဲ့ပုဂ္ဂိုလ်ဟာအဲ့ဒါလူပြိတ္တလူငရေငရေသူငရေသားတွေကချမ်းသာမှုတစ်စီးမှမရှိဘူးတဲ့ပြီးလွားပြီးတော့နေရတယ်ငရေဆိုတဲ့စကားလုံးကနိရိယဆိုတဲ့စကားလုံးကဆင်လာနိချမ်းသာမှုရယချမ်းသာမှုနိမရှိဟုတ်လားချမ်းသာမှုမရှိတာကိုဘာလို့ခေါ်လဲ
ငရဲလို့ခေါ်တယ်အဲ့တော့လူနဲ့ပဲလူလောကမှာလည်းပဲတချို့ယောဂဝေဒနာတွေဆွတ်ကပ်ပြီးတော့မထနိုင်မစားနိုင်မတော့နိုင်တဲ့ပုံစံတွေမရှိဘူးလားရှိပါရဲ့ဗျာတချို့ကြတဲ့အခါကျတော့ဥပဒေတွေယူလွန်ပြီးတော့နှစ်စီထောင်ကြပြီးတော့အချုပ်ထဲမှာခံရတဲ့ပုံစံတွေကိုမရှိဘူးလားရှိပါရဲ့ဗျာတခြားလားလူငရဲလားမရှိပါဘူးဗျာလူတိရစ္ဆာန်လူပြိတ္တာလူငရဲလူပရမတ်ထပရမတ္ထဆိုတာဒုပရမတ်ဆိုတာဘာလဲ၅ပါးတိလမြဲတဲ့ပုဂ္ဂိုလ်နောက်တကုသရဏဂုံတည်တဲ့ပုဂ္ဂိုလ်ဒါနပြုလုပ်နိုင်တဲ့တိလစောင့်တည်နိုင်တဲ့တရားဘာဝနာတွေနားနိုင်တဲ့ပွားများနိုင်တဲ့နောက်တကုဘာဖြစ်လဲဆိုရင်ဒိဋ္ဌိဝိသေကိစ္စတွေကိုကြွားနိုင်တဲ့ပုဂ္ဂိုလ်တွေကတခြားလားလူပရမတ္ထလားလူပရမတ္တာဖြစ်မှလူဘဝဟာကျင့်တတ်เสียကောင်းနေတဲ့မယလာငါသည်လူ၄မျိုးတည်းကလူတိရစ္ဆာန်လူပြိတ္တာလူငရဲ့လူပရမတ္တာတည်းကဘေဟာပါသလဲပြန်မေးဖို့မသုံးသပ်ဘူးလားဒီကနေ့တရားမနာဘူးလားဘယ်ထဲမှာပါလဲဒါပဲတရားမနာတဲ့ပုံစံတွေရောဆိုတော့မဟုတ်ဘူးနော်အဲ့ဒီပုံစံတွေပါတယ်ချွေးကျဲနေနောက်နေ့လာအောင်လို့နော်မလာပါဘူး။ဟူယူဟာပြောယူဟာပြောပါလေဖေရဲစံကလေးတွေမေးတယ်တိလာဟိတ်ကောင်ငါဆိုသလိုလိုက်ဆိုသူကလည်းငါဆိုသလိုလိုက်ဆိုတယ်။ဟာမင်းငါအနောင်တရားလားမင်းငါအနောင်တရားလားဟာကြောက်မှာအဲ့ဒီတော့ပုံလေးတွေအဲ့ဒါဥစဉ်ကဘာပုံပြင်သွားတရိယာလဲမောင်ပေါ့ဥပုပ်ဆောင်တာသွားတရိယာသိတာသိရလားသိပါဗျာတကောင်မောင်ပေါ့ဥပုပ်ဆောင်တဲ့ရွာလေးတရွာတကမာကြီးတို့ရွာလေးလူပေါ့ဗျာရွာလေးတရွာဘာသာရေးကိစ္စင်ကြဥပုပ်ဆောင်ကြဥပုပ်ဆောင်ရတဲ့အခါကျတော့တကမကမတ်ကောက်တကကကိုပေါ့ကိုကွေးတော့မဟုတ်ဘူးနော်အဲ့တော့ဥပုသ်ဆောင်တဲ့ခါကျတော့တရွာလုံးကအိုးတဲ့အောင်ဥပုလေးဆောင်လို့ကိုပေါက်ကတော့လေတုံးပတ်တုံးကာလာသာကြီးအိမ်လို့ပြောမပြောသေးဘူးလေတုံးပတ်တုံးကာလာသာကြီးဘာဖြစ်တော့ကာလာသာမဟုတ်ဘဲနဲ့လေတုံးပတ်တုံးသွားတော့အဲ့ဒါနဲ့မတ်ကောက်ကမိသားစုကဘာသာရေးကိန်းဆိုင်နေဒီအတွက်ကြောင့်မလို့မတ်ကောက်ကကိုပေါက်ကိုပြောတယ်ကိုပေါက်ရဲ့တော့နဲ့ဝါထဲကျွတ်တော့မယ်ဥပုကလေးတော်လေးဆောင်မအောင်တော့ရွာတဲ့ကပြောเสียဖြစ်နေပါလိမ့်မယ်တို့အဲ့လိုပြောတော့ကိုဘောက်ကဘာပြောလဲမှန်နေတော့ဟာငါမှဥပုံမစောင့်တတ်တာဟာဩကိုပေါန့်တယ်တော့ဥပုံစောင့်တာများလွယ်လွယ်လေးဘုံကြီးဆိုသလိုလိုက်ဆိုရတာဒါဥပုံစောင့်တာဘောတော့အဲ့ဒီလိုလားကွာမသိလို့ပါကွာသိရင်ငါစောင့်တာဘောဆိုကိုဘောက်ကတပည့်ကလေးယူပြီးဘုံကြီးကြောင်းသွားဖုန်းကြောင်းသွားတာခေါင်းကြီးကနေပြီးတော့လှမ်းပြီးတော့ကိုပေါက်ကိုမမြင်ဘူးတော့လှမ်းလို့ဆိုတာဟေးငါပေါက်ဥပုပ်ဆောင်လာတာကွာအဲ့ဒါနဲ့ကိုပေါက်ကခေါင်းကြီးဆိုတဲ့မြန်အကုံလိုက်ဆိုရမယ်လို့ဥပုပ်ဆောင်တာကိုမှတ်ထားတော့ခေါင်းကြီးကိုပြန်ပြောတယ်ဟေးတကငါပေါက်ဥပုပ်ဆောင်လာတာကွာခေါင်းကြီးမျက်လုံးပြူသွားဒီကောင်တောက်တီးတောက်တယ်ငါနောက်နေတာခေါင်းကြီးကခေါင်းကြီးဆိုတော့ဒီလိုပြောတာမဟုတ်လားအဲ့ဒါကိုပေါက်ကလည်းဒီကောင်တောက်တီးတောက်တယ်ငါနောက်နေ။ဟာကွာ။ဟာကွာ။ဖုန်းကြီးကကြာလာတော့စိတ်တူလာ။အဲ့ဒါဖုန်းကြီးဆိုတာကဒုတောက်ခွတ်ဆိုတာဖုန်းကြီးကစိတ်ကခက်မြန်မြန်နေများတယ်။ဖုန်းကြီးကဗာပြောကောင်းပဲလက်နဲ့ထပြီးတော့ကျွဲ။ဒုံးနဲ့ရွယ်လိုက်တာပေါ့။အဲ့ဒါကိုပေါက်ကလည်းသူ့မှာပါလာတဲ့တပည့်ကောက်ပြီးတော့ရွယ်။ဒီကောင်ငါရိုက်လိုက်ရဒီကောင်ငါရိုက်လိုက်ရဘုန်းကြီးဘာမှပြောမလို့ဒုံးနေရတဲ့မရိုက်ရတော့ဝင်နှပန်းဝင်လုံးဘုန်းကြီးကအပေါ်ကကြားလိုက်ကိုပေါက်ကအပေါ်ကကြားလိုက်နှပန်းလုံးဒူမှလည်းခွဲပြီးမဲ့လို့မရှိဘူးကြောင်းမမအဲ့ဒါကိုတကငါပေါက်ဥပုပ်ဆောင်နေရထင်နေတာကြာလာတော့မဒူကားမှလည်းဖြေပြီးတော့မပေးတဲ့အခါကျတော့မောပြီးတော့တစ်ဖက်တလဲလေးတခါတဲ့အမောဖြေပြေးပြီးတော့ဘုန်းကြီးကိုလည်းသူအပြစ်မပြောပါဘူးဥပုံဆောင်ပေးရတယ်တမျိုးကြီးပါလားသူစိတ်ချင်တ
ဒါနဲ့ပဲမောမောနဲ့တပတ်ကလေးပြက်ပြီးပြန်သွားအိမ်ရောက်တော့မိမလို့သူဟဲ့ကိုပေါ့ဥပုသ္စုံလားပြန်လိုက်လားတော့ဘာမှမပြောရေအိုးစီတန်းသွားကိုပေါ့တွန့်နေတော့စားတက်လိုက်တာညံလိုက်လားမပြောပါနဲ့ကွာရေတစ်ချက်ဟုတ်လားရေတစ်ချက်ကိုတောက်လိုက်သေးတယ်မပြောပါနဲ့ကွာကိုပေါ့ကလည်းပြောပါပြောမှသိရမှာဗောကိုပေါ့ကလည်းဘယ်နဲ့ဖြစ်လာတော့ရေအိုးတောက်ပြီးတော့မပြောပါနဲ့ကွာပြောပါတော့ဟာမင်းဥပုသ်ဆောင်လာလွယ်တယ်ဆိုကွာဘယ်နဲ့လွယ်ရမှာတော့ကွာဥပုသ်ဆောင်နေဆိုတာနှပန်းချတတ်မှာကွာစရောပြတော့မြတ်ဘာလို့တတ်မှာတော့အဲ့ဒါကိုပေါက်ကထပ်စင်သားသေးတယ်သိလားငါမနဲ့ကလေးဥပုသ်ဆောင်တော့လောက်မောတယ်အိမ်ရအမျိုးသမီးဥပုသ်ဆောင်သွားရင်ညနေ၄နာရီမှပြန်ပြောတော့ဗျာနှစ်ပတ်ချတတ်ပြီလားအိုးရှမ်းလေးတွေပုံလေးတွေဥစဉ်ကြောင်းမှာပြောတာပါသူတို့သတိရလို့ဥစဉ်သွားကန်နေဆိုလို့စီပြင်ပေးဆင်ပေးရတာအမလေးအဲ့ဒီလိုက်ပြီးတော့မပေးရတာ ਨੇ ငါဆိုသလိုလိုက်ဆိုငါဆိုသလိုလိုက်ဆိုသတိရလို့မင်းတို့ကပဲပိနေသည်ပရိယကိုဝင်လေးတွေပိနေသည်စွန့်နေတာပင်ပေါ်ထိအောင်တက်ကွယ်လေးပြုတ်ကြအောင်မယ်အေးဗမာစကားပြောတတ်လားနားလည်လားနားလည်ဘူးဗမာစကားပြောတတ်လားဗမာစကားနားလည်လားလို့မိတော့နားလည်ဘူးလေတို့တော့ရက်စက်တဲ့ကောင်လေအဲ့ဒီမှာဦးစင်းကဟူယူဟာဟူယူတဲ့ကဲလူလေးမျိုးတွေကဘယ်ထဲမှာပါလူပရမတ်ထတဲ့ပါဖို့အရင်မကြည့်ဘူးလားအဲ့ဒီလိုလူပရမတ်ထတဲ့ပါမှာဒီကမအတ္တရာရတဲ့ပုဂ္ဂိုလ်ဖြစ်မယ်ပတ္တရလေးမျိုးရှိတယ်သိလားပတ္တရတ္တရာရဲ့ဩကပ္ပတ္တရာရဲ့အာဂမရဲ့အဓိကမရဲ့ပါဠိတွေပြောရင်အဲ့ဒီပါဠိတွေရှင်းပြမယ်နော်ပတ္တရဇရာဆိုတာဖရာတရားတန်ခါပေါ်မှာမိယိုးဖလာလောက်ကျင်ယူတဲ့ဇရာမျိုးကိုပတ္တရဇရာဒါဆိုမခိုင်ပါဘူးသူကတခြားဘာသာကငွေချင်းနဲ့ဆွဲဆောင်ရင်ပါသွားနိုင်တယ်ဟုတ်လားအဲ့ဒါပတ္တရဇရာဩကပ္ပဇရာဆိုတာကမိယိုးဖလာဗုဒ္ဓဘာသာထက်ပိုးပြီးတော့နည်းနည်းလေးသက်ဝင်ယုံကြည်တာကိုဩကပ္ပဇရာဟုတ်ပြီနော်အာဂမတရာဆိုတာဖျားနှောင်းနေဖျားစုပန်ဒီမစရည်အသက်သွေးချွေးစီးစိမ်ဥစ္စာအားလုံးကိုစွန့်ပစ်ပြီးတော့မပြောင်းသောကျင်ယူခြင်းကိုအာဂမတရာလို့ခေါ်တယ်။အဓိကမတရာဆိုတာကဒေဋ္ဌိဝိသိကိစ္စကွာပြီးတော့ဖျားမဟုတ်ပါလေဆိုတာတရားမဟုတ်ပါလေဆိုတာတန်ခါမဟုတ်ပါလေသာဟုတ်ပါလေဆိုတာဆိုတဲ့ဝိသိကိစ္စပယ်ပြီးတော့ဖျားတရားအပေါ်မှာတက်ဝေယုံကြည်တဲ့တရာမျိုးကိုဘာတရာတော့အဓိကမတရာဘာတရာပြောအဓိကမတရာပါရှင်ဗျာအဲ့ဒီအဓိကမတရာမျိုးပြင်းမလူဘဝရာဇုနတ်မေတဲ့အဲ့ဒီအဓိကမတရာမျိုးရမှာအလင်းကနေပြီးတော့အလင်းကိုလာတဲ့ပုဂ္ဂိုလ်ဖြစ်ရလိမ့်မယ်ဟုတ်ရဲ့လားမှန်ပါပါဘုရားအဲ့တော့အဓိကမတရာမျိုးမရောက်ဘဲနဲ့ရိုးရိုးလောက်ကလေးပဲဆိုလို့ရှိရင်လူငယ်လူတိရစ္ဆာန်လူပြိတ္တာတွေဖြစ်ပြီဆိုလို့ရှိရင်အဲ့ဒီဘဝမျိုးတွေတည်းရောက်သွားပြီဆိုရင်အမောင်နဲ့ကြရင်အမောင်ကနေအမောင်ပဲသွားနေမှာဟုတ်လားမှန်ပါပါဘုရားအလင်းကနေပြီးတော့အမောင်ကိုသွားတဲ့ပုံကိုဖြစ်ရင်ဆုံးနေအလင်းကနေပြီးတော့အလင်းကိုသွားတဲ့ပုံကိုဖြစ်ကြပါစေဟုတ်ရဲ့လားမှန်ပါပါဘုရားအလင်းကနေအမောင်ရောက်သွားရင်အမောင်ကနေအလင်းရောက်ဖို့ဆိုတာအမတန်ခက်ဘူးလားမှန်ပါပါဘုရားအမောင်ရောက်သွားတဲ့တိရစ္ဆာန်မွေဘဝကြည့်လေမွေဘဝမှာကုသိုလ်နဲ့ရှင်သန်နေသလားအကုသိုလ်နဲ့ရှင်သန်နေရအကုသိုလ်နဲ့ရှင်သန်ခါကလေးတွေတတဝါလေးတွေတတဝါလေးတွေစားပြီးမှသူ့ဘဝရှင်သန်ရပါမယ်ပါဏာတိပါဒတွေနဲ့သူရှင်သန်ပြီးတော့မနေရဘူးမနေရပါဘူးခင်ဗျာသိလို့လားမသိလို့လားမသိလို့ပါခင်ဗျာမသိတဲ့ပုဂ္ဂိုလ်နဲ့သိတဲ့ပုဂ္ဂိုလ်ဘယ်သူကပုံမိုက်လဲဒါဆိုရင်သိစီနဲ့လှုပ်တဲ့ပုဂ္ဂိုလ်မသိနဲ့မသိဘဲနဲ့လှုပ်တဲ့ပုဂ္ဂိုလ်ဘယ်သူကပုံအပြစ်ကြီးလဲပြောကြည့်အောင်တို့ကကြည့်လေ
ဆောင်းမွေးဖွဲတာပြင်အကုန်ကြရကဲဆွေတော်မျိုးတော်များကိုဦးစင်းကမေးမယ်ဒါဦးစင်းစကားမဟုတ်ပါဘူးအလွန်တရာရဲနေတဲ့တန်လုံးကြီးတစ်လုံးမိဖုတ်တာတာရဲနေတာအဲ့ဒီတန်လုံးကြီးကိုဆွေတော်မျိုးတော်များကိုဦးစင်းအကန်ခိုင်းမယ်ဒီဘက်ကတိတဲ့ပုံကိုဒီဘက်ကမတိတဲ့ပုံကိုကန်ခိုင်းမယ်ဘသူကပိုကန်မလဲတိတဲ့ပုံကတာတာလေးပဲတအားကန်ရင်တအားအယိုးတင်းရှင်စီအထိမတိဘူးလားတတလေးကိုင်းတဲ့ဘောကအေးပြားပေါ့အဲ့ဒီလိုပါပဲတဲ့အကုသတခုတိတိနဲ့မတိနဲ့လောက်တဲ့မတိတဲ့ပုံကပေါ်လုံရဲတယ်ဟုတ်လားပေါ်ပြီးတော့ကဲဆွေတော်မျိုးတော်များတရားနာရတာသိပြီလားသိပါပါဘုရားသူများအသက်လူအသက်တတ်ရဲလားတတ်ရဲပါဘုရားသိလို့လားမသိလို့လားသိလို့ပါဘုရားကဲတရားမနာတဲ့ပုံကမိစ္ဆာဒိဋ္ဌိပုံကသူများအသက်တတ်မှစားတဲ့ပုံကိုယ်လေးအဲ့ဒီပုံကိုယ်လေးကတရားနာရလားနာပါဘူးဗျာသိရလားသိပါဘူးဗျာဒါဆိုရင်လူအသက်မတတ်ရဘူးလားတတ်ရပါဘူးဗျာလူထက်ကြီးတဲ့အကောင်ကြီးတွေကိုမတတ်ရဘူးလားတတ်ရပါဘူးဗျာဘယ်သူကပို့အပြစ်ကြီးလဲအဲ့ဒါမှတ်တာလက်ဆောင်ဒါကြောင့်မရဇရောမြို့တော်များလင်းကနေလင်းကိုသွားတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေတဲ့အဓိကမသရာမျိုးရရင်ဘဝဟာခိုင်မာသွားပြီဖယားကိုလည်းဖယားတရားကိုလည်းတရားတန်ခါကိုလည်းတန်ခါသက်ဝေယုံကြည်သွားပြီအဲ့ဒီတည်းကဖယားတရားသက်ဝေယုံကြည်သွားတဲ့အမျိုးသမီးကလေးတယောက်ကမတူလဲဆိုရင်အနာတပိသတိရဲ့သမီးမတူလဲပြောအနာတပိသတိရဲ့သမီးသုလတုပ္ပဒာမဟာတုပ္ပဒာသာကမောင်ကာလသာသမီးဘယ်နှယောက်လဲအဲဒီကသုလတုပ္ပဒာဆိုတဲ့သမီးလေးအထွေးဆုံးသမီးလေးကဒိဋ္ဌိဝိသိကိစ္စကွာပြီးတော့သောတပန်လေးတည်နေတယ်ဘာတည်တယ်ပြောသောတပန်တည်ပါဘုရားသောတပန်တည်တယ်ဆိုရင်သူ့ဘဝအပေလားပါအောင်မလားမင်းမြတ်တဲ့ပုဂ္ဂိုလ်မဟုတ်ဘူးလားဘုရားကိုဘုရားမဟုတ်ပါလေစွာတရားဘတရားဟာဟုတ်ပါလေစွာသံဃာဟာသံဃာမဟုတ်ပါလေစွာဆိုတဲ့ဝိသိကိစ္စတွေပယ်ပြီးတော့မသွားဘူးလားဘုရားဆိုတာဘုရားစစ်ပါတရားဆိုတာတရားစစ်ပါသံဃာဆိုတာသံဃာစစ်ပါသံဃာဆိုတာဒုတရားနာဖို့ပရိယတ္တိတွေကိုကြိုးစားအားထုတ်နေတဲ့သံဃာတော်တွေပါဟောဒီပါတော်ဟောဒီလူမျိုးမပြောက်ပြောင်းကာကွယ်စောင့်ဆောင်နေကြတာတန်ဃာတွေပါတဲ့ဟုတ်ရဲ့လားမှန်ပါပါရှင်ဗျအဲ့ဒီတန်ဃာတွေကိုယုံကြည်သက်ဝင်ပြီးတော့အသက်ပြီးလို့ယုံကြည်တာကိုဘာလို့ခေါ်တယ်လဲဆိုရင်သောတပန်ဟုတ်လားမှန်ပါပါရှင်ဗျငါဘုရားတရားတန်ဃာပေါ်မှာဘယ်လောက်ယုံကြည်တယ်လဲငါဘာသီလငါဘယ်လောက်ခိုင်မြဲတယ်လဲဆိုရင်သောတပန်ပေတံကိုအဲ့ဒီပေတံနဲ့တန်ရမှာဟုတ်လားအဲ့ဒီကဇူလသုဘဒ္ဒလေးကတော့ပါတိသွားတယ်လေဆိုရင်သောတာပန်တည်သွားတယ်တနေ့အဲ့ဒီဇူလသုဘဒ္ဒသောတာပန်ကလေးအဖေအနာထပင်တဲ့ငယ်စဉ်ကျောင်းသားဘဝတုန်းကစီးပွားရေးတွေမအောင်မြင်စဉ်အခါကာလတုန်းကဥက္ကတတိဖြစ်မဲ့လူလင်တယောက်နဲ့မိတ်ဆွေဖြစ်ခဲ့ဦးတယ်အဲ့လိုတက္ကသိုလ်ပြည်တွေမှာပညာတွေသင်ကြားရင်းနဲ့တက္ကရင်းတယောက်ခင်မင်းပြီးတော့တက္ကရင်းမင်းတို့ငါတို့အရွယ်ရောက်လာလို့ပညာတွေတက်လာရင်စီးစိမ်ဥစ္စာတွေနဲ့အိမ်တော်ကြီးတွေထူထောင်လာလို့သားသမီးတွေရလာရင်ငါသားရရင်မင်းသမီးနဲ့မင်းသားရရင်ငါသမီးနဲ့လက်ထပ်ထိမ်များပေးကြစတန်းဆိုပြီးတော့ဂတိကိုတွေပြုကြတယ်ဟုတ်လားမှန်ပါပါဆရာအဲ့တော့ဂတိကိုတွေပြုရတဲ့အခါကျတော့ဒီနေ့အဲ့ဒီဂတိကိုကိုသူမေ့နေခဲ့ဒီနေ့မှာအဲ့ဒီရစီးစိမ်ဥစ္စာတွေတစ်ခါတည်းပြည့်စုံပြီးတော့နှစ်ယောက်လုံးကဟိုဘက်ကဥက္ကတတိဒီဘက်ကတာဝတိတတိတနေ့ဥက္ကမြို့ကနေပြီးတော့တတိကသာဝတိပြည်ကိုကုံရောင်းကုံွယ်လာဖို့အတွက်မက်ဆေ့ကလေးပို့တယ်။ဘာလေးပို့အရင်တော့ကြီးနန်းပေါ့အရင်တော့ကတော့လွတ်တော်ပေါ့လွတ်တော်ဆိုဟိုလွတ်လေးတော်လေးပြောတဲ့ဟာကိုပြောတာမဟုတ်နော်ဇာကနာပြောတာကြားဘူးလားကြားဝေးပြီးတာပဲ
ဥစဉ်တော့ဟာသာလေးတွေကြားဘူးတာပါလူများကိုအပြုံလို့ဘယ်သူမှမထိခိုက်မနစ်နာစီပါဘူးနော်ဥစဉ်ကိုနိုင်ကလည်းဆွေတော်မျိုးတော်များကိုရည်စရာအဖြစ်အပြုံမှုပဲပြောတယ်ထိခိုက်နစ်နာတဲ့သဘောမျိုးကိုပြောတာဟာတရားအစင်မဖြစ်နိုင်ဘူးလေနော်အဲကြောင့်ဆွေတော်မျိုးတော်များကိုတက်ကြွစေခြင်းနဲ့ဒါကြောင့်မလို့ပြောခြင်းမှာဖြစ်ပါတယ်သူများကိုထိခိုက်နစ်နာစေတဲ့သဘောမျိုးပါသွားရင်လက်မခံနဲ့နော်အဲ့တော့ဇလသုဘတာအုတ်ကဗာပို့လိုက်တယ်မက်ဆေ့ပို့လိုက်တယ်အခုခေတ်လိုနားလည်အောင်ပြောရတာပေါ့တို့လာမယ်အီးမေးပို့လိုက်တယ်နော်အခုခေတ်လိုပြောရင်တော့အီးမေးပို့လိုက်တယ်ရောက်လာတော့သမီးရေငါငငယ်တငငချင်းကကိုရောင်းကိုဝင်နဲ့လာမယ်တဲ့အဲ့ဒါတငငချင်းသမီးအဲ့ဒီလူတွေကလှင်900နဲ့ပစ္စည်းတွေနဲ့အကုန်လုံးလာကြမှာအဲ့တော့သမီးရေအဲ့ဒီကိစ္စကိုသမီးလေးကခံခွဲရမယ်ဆိုပြီးတော့သမီးလေးကိုတာဝန်ပေးလိုက်တယ်ဟိုကနေအဲ့ဒီမှာလာတဲ့အခါကျတော့သမီးလေးကသုဒ္ဓသုဘတာလေးကခုနကလှင်900နဲ့လာတဲ့တတိအားလုံးကိုအကုန်လုံးမြင်းထားမဲ့နေရာမြင်းစာပြည်စည်းထားမဲ့နေရာတတိတဲမဲ့နေရာစသည့်အားဖြင့်အဲ့ဒီလိုတွေအားလုံးကိုစနစ်တကျလေးကြာကြာနန္ဒလေးသူဟာဖန်ဆင်းပေးလိုက်တာပေါ့ဝေယဝိဇ္ဇတွေအားလုံးကိုကြေပြွန်သွားတာပေါ့လေ900ကိုဘာဖြစ်လဲဇူလသုဘတာလေးကနေပြီးတော့မျိုးသမီးပြီးပြီးတဲ့အိမ်တော်မှုကြည်တယ်ပြောရမှာပေါ့တချို့မျိုးသမီးတွေကအိမ်တော်မှုမကြည်ဘူးလားကြည်ပါရဲ့အိမ်တော်မှုဝိညာဉ်လေးကြည်တယ်မျိုးသမီးလေးဆိုတော့ရောက်ခမတွေမျက်စီမကြဘူးလားကြည်ပါရဲ့တော်လိုက်တဲ့သမီးလေးငါချွေးမလေးများတော်လိုက်ရင်ဘယ်နဲ့ကောင်းမလဲဒီလိုမဟုတ်လားဟဲ့တော်တဲ့ပုံကိုချွေးမမတော်ခြင်းမူလားတော်ခြင်းပါပဲဒေသမီးလေးကတော့ဝေယဝင်းစားတွေကိုဆောင်ရွက်ပေးနိုင်တယ်ချွေးမဆိုတာသိရဲ့လားဘာလို့ချွေးမလဲဟဲ့သူတို့မိကုံးပေါက်သွားတယ်မိကုံးပေါက်သွားတယ်ချွေးကိုမပေးတဲ့အတွက်ကြောင့်ချွေးမလို့ခေါ်တယ်ဟုတ်တယ်မဟုတ်လားဘဒုဒ္ဒနာကိုကတော့တွေးကြည့်တာဟုတ်တယ်လေယောက်ကမချွေးကိုမပေးတာချွေးမပဲပေါ့ယောက်ကမကမိဖို့ကြောင်းထဲမှာချွေးတန်တရေရေးနဲ့ချက်နဲ့အမေသမီးချက်ပေးပါမယ်အမေရဲ့အေးသမီးရဲ့ဟိုဟာလေးလှီးလိုက်ပါဟိုစားလေးမှွေလိုက်ပါသမီးရဲ့ဆိုအောင်မှွေရင်းနဲ့အမေလို့သူကအပူအစိမ့်လေးရော့ပြီးတော့ချွေးတက်တယ်မသက်သာဘူးလားသက်သာပါဘူးအဲ့ဒီအမေရဲ့ယောက်ကမရဲ့ချွေးကိုတဝက်မပေးလိုက်တာဘာလို့ခေါ်လဲချွေးမပါပါဗျာသမဲဆိုတာဘာကြောင့်သမဲလို့ခေါ်တာဘာတဲ့မဲစရာကောင်းလို့သမဲတဲ့ဟုတ်လားအခုသမဲကတော့ဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာဥပ္ပောအလောင်းမင်းတရားကြီးပြောတယ်ဟုတ်လားဟုတ်တယ်မဟုတ်လားဟဲ့ပေါ်ဦးတဲ့တစ္ဆာမရှိတဲ့ပုဂ္ဂိုလ်နဲ့တစ္ဆာမရှိတဲ့ပုဂ္ဂိုလ်ပြောစမ်းကွာတယ်တစ္ဆာမရှိတဲ့ပုဂ္ဂိုလ်ကဒါပါခင်ဗျာဆိုခွေးကြီးဆွဲလာအော်တစ္ဆာရှိတဲ့ပုဂ္ဂိုလ် sorry တစ္ဆာရှိတဲ့ပုဂ္ဂိုလ်ကဘာလို့ကဲခွေးကဆီတော်မျိုးတော်များကြွေးထားလို့ရှိရင်ကြိုက်ရင်ပြန်ကြိုက်ရလားရိုက်ရင်ရိုက်ရင်ပြန်ကြိုက်ရလားဘယ်လိုអော်လဲဘယ်လိုអော်သလဲကိန်းကိန်းဆိုတဲ့မြန်မာပြန်ပါလေကြောက်ပါပြီကြောက်ပါပြီတဲ့ဟုတ်တယ်မဟုတ်လားပြန်ပြောရလားကဲလူကိုရိုက်လို့ရှိရင်ရောက်ကမှတခါတဲ့တော်တော်ကြာရောက်မှတွန်းလဲပြည်တရာတက်မှာဟုတ်လားခမွားကြီးနော်ဆိုပြီးတွန်းလဲပြီးတော့တခါတည်းရောက်မှနောက်ကမပြောတော့ဘူးအဲ့ဒီတော့ဒါဆိုလို့ရှိရင်တစ္ဆာရှိတဲ့ပုဂ္ဂိုလ်ပြောกว่าတစ္ဆာမရှိတဲ့ပုဂ္ဂိုလ်ပြောกว่าဆိုတော့တစ္ဆာမရှိတဲ့ပုဂ္ဂိုလ်ကတော့တမန်များဖြစ်ပါတယ်ခမွားဟေးဒါဆိုရင်အချက်ချင်းတတ်กว่าမလုတ်ပါနဲ့မင်းတရားကြီးတဲ့မင်းတရားကြီးရတဲ့လူများအသာသမီးယူထားတဲ့သမက်ပါပဲတဲ့ကျွန်တော်ပေါ်ဦးကလည်းပဲလူများအသာသမီးယူထားတဲ့အတွက်သမက်ပါပဲသမက်တိုင်းတော့မဟုတ်ပါဘူးတဲ့သားတဲ့မဲဆရာသမက်တွေလည်းရှိပါတယ်ဒီလိုမဟုတ်လားသားတဲ့မဲဆရာကောင်းတဲ့သမက်များဖြစ်ပါတယ်ဘာဖြစ်လို့ရောက်ကမနဲ့ချွေးမှမတည့်ပြောတည့်သလားเออถั่วละอะมะอะมาจีนมะโลยอกกะทีเนี่ยตะแม่เนี่ยเตะละเ
အထီးအထီးချင်းတို့မွေမွေချင်းဒါပဲရှင်းတာပဲကဲစီသေးတော့အဲ့တော့ဇူလတ်သုဘန္တာလေးကိုကြည်ပြီးတော့ချွေးမှမတော်ခြင်းဘူးလားချွေးမှတော်ခြင်းတဲ့အခါကျတော့အဲ့ဒီမှာဂရိကိုတွေပြောပြီရင်းနေဝိုင်းမှာတငယ်ချင်းရင်းနေတစ်ချိန်တောက်လိုက်ပေါ့တော့ပြီးတော့တငယ်ချင်းဟေးမင်းမှတ်မိသေးလားဘာလဲတငယ်ချင်းဟာမင်းနဲ့ငါနဲ့မအောင်မြင်ခင်အခါကာလတုန်းကလေကွာတည်တယ်မတည်ဘူးလားအနာရပိန်တွေကဒီစကားစလာတော့ဆိုမှတည်တယ်ဒါပေမဲ့မပေးစားချင်ဘာကြောင့်လဲဆိုရင်တစ်ဘက်ကတက္ကတွန်းတွေကိုယ်ွယ်တယ်နိဗ္ဗာန်ဒဂျင်းဘာသာဘာသာချင်းမတူဘာသာချင်းမတူအဲ့တော့ဘာသာချင်းမတူတော့သူမပေးစားချင်တော့မေ့ချင်အောင်ဆောင်းနေတာဟဲ့ကောင်မေ့ယူချောင်ဆောင်းမနေနဲ့အဲလာပြီပေါ့တငယ်ချင်းချင်းဆိုတော့အာမနာတန်ပြောမှာပေါ့ဘာလဲကွာမင်းနဲ့ငါနဲ့မောင်မြင်ခါကာလတော့ကမင်းသမီးရရင်ငါသားငါသမီးရရင်မင်းသားဆိုပြီးတော့ဂတိကိုရှိတယ်လေမင်းမသစ္စာဘုရားရှင်ဗျာသူမဂတိกว่าဆိုတော့ငငယ်ချင်းအသိပါတယ်กว่าအဲ့ဒါခုငါမင်းသမီးကိုသဘောကျတယ်กว่าခါမျက်လုံးပြူဟဲ့အောင်မင်းမင်းရွေးနေငါသမီးသဘောကျတယ်ဟုတ်ပါဘူးกว่าငါသားအတွက်ပါအဲ့ဒီလိုထည့်ပြောกว่าဒီတော့ပုံမြင်အောင်ပြောရတယ်နော်အဲ့ဒီကကြတော့ဂတိကဝကလည်းရှိတဲ့ကကြတော့အနာတပိတ္တိအကြံ့မြိုက်ဘူးလားဒုက္ခပဲငါသမီးလေးကအရိယသာဝိကမာလေးသောတာပန်အမျိုးသမီးလေးငါသမီးလေးကဖယားတရားအတန်ကကိုသက်ဝင်ယုံကြည်တဲ့အမျိုးသမီးကလေးငါသမီးလေးကအမတ္တမလေးပဲကျက်တည်းမင်္ဂလာပေါင်းနဲ့လည်းပြည့်စုံနေတဲ့ဟိုဘက်ကဘာသာကြားတွေငါဘယ်နဲ့လောက်ရမလဲဆိုတော့အကျံအိုက်တော့ဘုဒ္ဓတရိယာလေဗုဒ္ဓဟိုတရိယာတယ်ဘုဒ္ဓတရိယာဗုဒ္ဓဟိုတရိယာပါလေရှင်ဗျာအဲဒီမှာနာရမင်းတရိကဗုဒ္ဓဆရာစေတဝန်ကျောင်းတော်သို့သွားပြီးတော့ဗုဒ္ဓကိုထီကြီးကြီးငါဘယ်နဲ့စကောပြီးတော့ဘုန်းတော်နေဝင်ထွန်းလင်းတော်ပါတော်မူသောမြတ်စွာဘုရားတဲ့တပည့်တော်ရဲ့တငယ်ချင်းကသူ့သားအတွက်ချွေးမှလူချင်းတို့အစင်မရရဲ့တပည့်မလေးဇူလတ်သုဘတာကိုတောင်းရန်ပြီးတော့နေပါれဘုရားအဲ့ဒါတပည့်တော်ပေးသင်မပေးသင်သူတို့ကမိစ္ဆာဒိဋ္ဌိတွေပါပေးသင်မပေးသင်တပည့်တော်ဝေခွဲမရဖြစ်နေပါれဘုရားမြတ်စွာဘုရားကိုမဆောက်ဘူးလားသေတော်မျိုးတော်မြတ်သာရေသမီးတွေတခြားဘာသာနဲ့အိမ်တော်ကြပြီဆိုရင်ဟောဒီကြွားကရွာဦးเจ้าကဖုံဖုံကိုသွားပြီးတော့တိုင်ပင်ကြရဲ့လားတိုင်ပင်ပါဘုရားတိုင်ပင်ပါဖုံဖုံတော်မှာလက်ကြည့်မှာမဟုတ်တော့ဟုတ်လားဒါပေမဲ့အရိယာပုဂ္ဂိုလ်တွေဖြစ်တဲ့တเจ้าဖခင်ကိုယုံကြည်တဲ့အတွက်ကြောင့်မလို့မြတ်စွာဘုရားသဘောတူရင်လက်ခံမယ်ဖခင်သဘောမတူရင်ငါလက်မခံဘူးဆိုပြီးတော့သွားပြီးတော့တိုင်မင်တာဟုတ်လားမှန်ပါဘုရားအဲဒီမှာမြတ်စွာဘုရားရှင်ကိုရောမြတ်ကဇူလသုဘဒ္ဓလေးဟာအရိယာမျိုးသမီးလေးဖြစ်တဲ့အတွက်ကြောင့်မလို့ယုံကြည်တဲ့အတွက်ကြောင့်မလို့ဇူလသုဘဒ္ဓလေးကိုအကြောင်းပြပြီးတော့ဥက္ကမျိုးတစ်မျိုးလုံးဗုဒ္ဓဘာသာတွေဖြစ်မဲ့အရေးကိုတွေးပြီးတဲ့အတွက်ကြောင့်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ဘာမှတခွန်းမှမမိန်ဘူးမဟာစိတ်စိတ်နေတယ်စိတ်စိတ်နေခြင်းသည်အဲဒီမှာဇူလသုဘဒ္ဓကအဲဒီချိန်မှာအနာတပင်တဲ့ကမြတ်စွာဘုရားကိုကြည့်ပြီးတော့အော်မြတ်စွာဘုရားရှင်ကိုရောမြတ်အကြောင်းစီလို့ခွင့်ပြုတော်နေမှာပဲဆိုပြီးတော့သဘောတူလိုက်တယ်အဲ့ဒီချိန်မှာပဲဇူလသုဘဒ္ဓလေးကိုဥက္ကသတိသားလေးနဲ့လက်ထက်ထိတ်မြားပြေးပြီးတော့စိစက်ကြောင်းလန်းလိုက်တယ်။စိစက်ကြောင်းလန်းပြီးတော့ရောင်နောက်စရုံးဘာလို့လဲ။ဘာရ။ဘာနောက်စရုံးဘာ။ဘာနောက်စရုံးဘာ။အခုတော့ဘာနောက်ဘာပါတော့။စရုံးနောက်ရောင်ပါတယ်။အခုတော့ဘိုကေနောက်ကုရိယပါဗော။အမျိုးသမီးတွေကြည်လိုက်လို့ဆိုရင်သပင်လေးဖြောင်းထားကြဟုတ်တယ်မဟုတ်လားသပင်လေးဖြောင်းထားတော့သပင်ဖြောင်းကဘယ်လောက်ပြေးရပေါင်းကြပါလေခင်ဗျာအမျိုးသမီးဆိုတာလှကျင်တာတခြားလားတဘာဝလားတဘာဝဟာတဘာဝပါအဲ့ဒါနားလည်ပြေးရမယ်နော်
มันได้หมดอเลี้ยงแต่กว่าธนาคารนี่ติ้งพี่รอเส้นทางรู้สิยังกูสึกเลยจี้พี่รอไม่ได้อยู่ล่ะเออดิรู้เลยนี่จ้ะแกสิเจอเด้อเสือเมียวเมียเอริมายาวนอกสะดงบายาดงเมียสุรสุรันตุมาดาลิกาเมียสวาเมียสิกูรอเมียกูนึกเสร็จแต่อันนี้เนี่ยตั้วพี่รอก็รอเลยเมียสวาเมียแต่พี่รอเมีย ไม่จำเป็นที่จะเอาในนั้นจะได้ด้วยจอมลูกอายุก็ต้องมีปีบีอยู่นอกจากนั้นบัดนี้เราเลี้ยบารมีเพียร์ถ้าจอมยศว่ามีสิ่งกุรอมีก็ยังก็ตัวดูได้ก็ว่ามันในนั้นว่าเพียร์ถ้าจอมบุรุษนี่เป็นทุนในตัวบัดดอมุตอมยศว่าเพียร์ได้บิดอยู่ธนาบ่มยมยศว่าเวกว่าเด็กขี้กูเลี้ยบารมี แต่ก็ดูแลเกิดที่ตัวมีสวาบยาสิ่งกุรอมีก็ได้บิดอยู่ส่งจับเป็นอุศิยะจังกุยจับเป็นสิโลจิโรเป็นมีสวาบยาสิ่งกุรอมีจวารมุบาเพียมีสวาบยากูจูบิดอยู่สักท่าเกะเขาเหรอไอ้รามยูตมีเลิกเอากามยูกูได้ตัวเดียวเอากามยูตมีตัวเดียกันเลยเวสุลาตุบะได้ยันลาเรจิมาวะสุลาตุบะได้ยันลาเดียว กูบอกกับพี่รบกับกูท้าทะเลสุรุสีพระเมียกูช่วยกูท้าทะเลสุลาตุบะได้ยันลาเดียกูเรอริยาติวดอพยาเดียตั้งอาบมาจิญูดัดเดอลาเดียรีเดกูบิดอทารุมลาอุลาลาบะเดียเจเนียอัลลาบุมาลาเดชเนเดสุลาตุบะรักูมิวดูมิวดาริกาวันบิดองีลุสุลุมวาจา เอร้องไห้บิดาจีเนี่ยก็จะรอสุลันตุบัดดาลีดูดีอาจีเนี่ยมิวมาเอกังบวยจีลูกจ่าเลยบาเวลูกจ่าเลยเอกังบวยยิบยูลูกจ่าเลยเด็กยูโรดอกข้าจะรอสุลันตุบัดดาลีก็อัลลาบยิงกันเนี่ยมาอัลลาบยินนี่เลยสุลันตุบัดดาลีเป็นมาอัลลาบยินนี่เลยมาลีเอซีมาบีกเลยบีบีรอลาลีนอกาเนี่ยบีรอบีบีบีรออัลลาบยินนี่เลยตรงนี้เลยสุลันตุบัดดา เอริจิมาตันลิตตันเจ้าเนี่ยบิดตมีเด้บาดเนี่ยเด้ออภิญญาเนี่ยเจ้าเลยเด้ตันลิตตมีเด้ยังฮะพยามุสีเด้ตังอรุณิจวัลลาบิดตมีเด้ตมีเด้พยามุสีเด้ตังอรุณิโกภูมิโยบุลลาเกบะอัตตานิมิจาวละเอริโอไนน์มาโกยังตัวเด้สุลัตตุบะดาริพยานเด้ตันสุโรวันตาบิดอมตัวบุลา จินยูไล่ดาลีดูจินยูดูโมบุปูปีโรจินยูเรตโตตาบันจินยูดาฮอล่ะจินยูไล่ดาพยานสุเรตันเดียนสุเรตันกุจันเลยเรสุเรตุบะดาลีเจดีมุยเนนิดองท่าลาเรเฮเรดูพยาจวัลลาราเทมาเยเอโดวันตาโนโนเองันเอกาจวัลลาเรเจมาเรพยองบสุริบอมา นิกันดาจิงบาดาอดายกาคำเมเมอดายกาข้าเช้าเช้าเนบัสโอมาบาเอี้ยมาบาเรนิกันดาจิงดูมิวพยาอมิขันเอตุไลปีสามพันปีเดชสุดวันเนาะอาวุโมฟุสระตุยยาจีบาดาถ้าจำเลยตุยจีบาดาเยโมสยาโป จ้าวุล่ะอาวุมาบาร์เราบุษราสุรามิโรมีอาทัยนี่ยินดีโตดีท่าพ่อเอ้ยเราพยายามสุรอเพียงมาเลยฟีดาริอาบาริโอสุราตุบาระอ่อนดาวล่ะอาวุมาบาร์เราเลยสุรามิโรอาเพียงมิงลาสองมาเอกันลาเรตุลีอาวุเดมาบาวาล่ะตมีเอเอร่า เอ้าทำไมเอ็งหันลาลารีมาบูจันมันมาบูลูจีลูกองนี่มาบูทำไมเอ็งอะไรพยาโฮพยาถ้าก็ดับเฮรีทำไมเอ็งไปรูปย้อนหลังเดี๋ยวมันลงจุดตัวเอามาเลยยศอะไรได้เดี๋ยวเว้ามาเว้นเฮรีอดับบะเสมาสีอาจอมมาสี โลกายโกเทนเจ้าดันในโลกบาลานยานิมัสสีเดฮิริอุดับบัตเดียฮิริอุดับบัตเดียสวรโลกามาเสจเจ้าไปฮอดาเสจเจ้ามัสสีโอริโลกายปิสิมาโป
အဲ့ဒီဟိရိဥဒ္ဒပကိုလောကပါလာစောင့်တဲ့တရားတော့ဟိရိနဲ့ဥဒ္ဒပဟုတ်လားမှန်ပါပါရှင်ဟိရိဥဒ္ဒပတရားမရှိတဲ့ပုဂ္ဂိုလ်တွေကသူတို့ကိုယ်ကိုဖျားတယ်အောင်မလေးယွန်းစရာကောင်းလိုက်တတ်ဆိုပြီးတော့အရိယာမျိုးသမီးလေးကတတွေထွေးပြီးတော့အခန်းထဲဝင်သွားတယ်သူတို့ကိုမထွေးပါဘူးကိုယ်ကသူယွန်းတာဘာကြောင့်လဲဆိုလို့စင်ရင်နေနှလုံးသားထဲမှာဖျားတည်ထားတဲ့အမျိုးသမီးကလေးတရားတည်ထားတဲ့အမျိုးသမီးကလေးတန်ခါတည်ထားတဲ့အမျိုးသမီးကလေးတန်ခါတွေဝမ်းယံပြီးတော့နေတဲ့အမျိုးသမီးကလေးဗျာအဲ့တော့ကိုကြည်ညိုတဲ့ဘာသာကိုဘာမဟုတ်တဲ့အဝတ်ကလည်းမဝဲအသားကလည်းခတ်ချုပ်ချောက်တရားကြီးပြောတာမဟုတ်နော်ဆံပေါင်းမီကိုပြောရတယ်မဟုတ်ဘူးသူကဆံပေါင်းမီဝတ်မလို့တဲ့တရားတော်မှာကြီးရတယ်တော်တော်လေးသရတရားကောင်းပါတယ်ရခိုင်တကောင်မလေးရတယ်အဲ့ဒါရဟန်းတော်လေးကတရားတရားကောင်းတော့ဝစ်စီနေအကူရဲတဲ့ဝစ်ပါဆိုတော့မဏိလာကလည်းပစိုးလေးနဲ့အိမ်လေးနဲ့ဝစ်ပေးထားတယ်သူပိုင်တာဘာမှမရှိဘူးလူများပေးထားတာကြီးပဲကျေတို့လာတဲ့ကောင်ကပြုတ်ကလည်းပိုင်တာတစ်ခုမှမရှိလူများပေးထားတဲ့သင်္ကန်းနောက်ကလိုက်တဲ့ကပ်ပီယာတွေရတယ်သူများပေးထားတဲ့အဝတ်အော်သနာစရာနော်အဲ့တော့နိဂန္ဓတွေတွေးတာကြည့်ပြီးတော့စေတော်မျိုးတော်များအဝတ်ကလည်းမဝတ်တဲ့တကရွန်းကြီးကဖះဆိုတော့ဆက်ပြီးတော့တခေါ်တဲ့အခန်းထဲဝင်သွားတယ်ဟာတေမိုက်တဲ့အမျိုးသမီးပဲအဲ့ဒီမျိုးသမီးဘယ်ဟာလဲဒိဋ္ဌိတွေမေးပြီအရတဝိရိပြေကပါလို့ဖြေလိုက်တဲ့ချိန်မှာအမလီကွာမင်းကဖះရန်ကောဓမသမီးခေါ်လာရတယ်လို့ငါတို့မနေဘူးမနေဘူးသွားမယ်ဆိုပြီးတော့သွားလိုက်တာတခါတဲ့လေကအရှင်းဆိုတော့တွေ့တာကြည့်ပြီးတော့စိတ်ကတူသဘောပါရဲ့လားအဲ့ဒါပဲအရေးကြီးတယ်ကဲအဲ့ဒီတော့အခါကျတော့ဘာဖြစ်လို့ဆိုတော့ဖတ်ပြီးတော့သမီးရက်ခမနဲ့မတည့်တော့ဘူးကြည်စမိုက်ရိုက်နေသမီးရုပ်ကလေးလှတယ်လို့အပြောကလည်းကျင်းတို့ဖယားကိုဖယားမဟုတ်ဘူးတဲ့ပြောရတယ်တွေ့မဲ့တင်ဟဲ့လောင်အမေသမီးခေါ်သလားအေးခေါ်တယ်လောင်ညီးဘယ်လိုလုပ်လိုက်တာလဲဘာလုပ်လို့ညီးလုပ်တာကောင်းရဲ့လားကောင်းပါတယ်အမေဘာကောင်းတာလဲကောင်းရဲ့လားအေးကောင်းပါတယ်အဲ့တော့ငါတို့ဖယားငါတို့အမြတ်တို့ထားတဲ့ဖယားကိုညီးကလေအဆက်မစီဘူးအကြောင်းမစီဘူးပြောတော့အိမ်မနေနဲ့နေချ။အိုးအမေဆင်ရှင်မမေအမေမှားနေပါလေအမေရဲ့မမဘူးအိညီရှင်အမေတမီးကဆင်းအောင်ကလေးကလေးလမ်းပေးကမဟုတ်ဘူးအမေရဲ့တမီးကဘာဖြစ်လဲတော်ဝင်ထိုက်တဲ့တော်ဝင်မင်းတမီးကလေးပါပဲတတိတဲကအမျိုးຫນွယ်တဲကသမီးကလေးတော်ဝင်ပန်းကလေးဗျာတတိသမီးဘိုးဗျာနော်မှန်ပါပါရှင်ဗျာအမေလမ်းပေးကကလေးကချင်းမဟုတ်ဘူးအမေရဲ့သမီးကိုဟောဒီမျိုးကိုထင်းလိုက်တဲကဟောဒီမျိုးမှာထင်ကြရဖြစ်ကြတဲ့တတိကြီးဆယ်ဦးကိုသမီးကိုအနန္ထားတယ်အဲ့ဒီဆယ်ဦးကိုအမေတို့ခေါ်ပြီးတော့သမီးကိုနှင်မှာတစ်ဖက်သက်တော့မလုပ်ပါနဲ့အမေရဲ့တဖက်သက်တဖက်သက်တဖက်ကတတ်လိုက်တော့နှစ်ဖက်လုံးသေးပါတယ်အမေမသေးဘူးလားသေပါတယ်တဖက်သက်တဖက်သက်ဆိုတာတဖက်ကိုတတ်လိုက်ပြီမြဲတကယ်တော့နှစ်ဖက်လုံးသေးသွားတာတယူတန်တယူတန်ဆိုတာလေတယူတဲ့ဒီလိုတန်တာနှစ်ယူသုံးယူသူရင်မတန်တော့နှစ်ယူသုံးယူသိအောင်လုပ်ထားကြနော်အဲ့ဒါကကြတော့တထင်းလေးကိုခေါ်လိုက်တဲ့အခါကျတော့တထင်းလေးနဲ့အစည်းအဝေးတိုင်လိုက်ကြတဲ့အခါကျတော့တထင်းလေးကသမီးလေးကမှန်တယ်ဆိုတဲ့အကြောင်းကိုသိတဲ့အခါကျတော့သမီးလေးကိုနှင်ချရလားနှင်မချသမီးမှန်တာပဲအတော်ရဲ့ဒေါသကိုစီတန်းတင်ပြီးတော့မဆုံးဖြတ်ပါနဲ့ဒေါသစီတန်းတင်ရင်မှားတတ်တယ်တို့ရဲ့ဟုတ်ရဲ့လားမှန်ပါပါဘုရားဒေါသတို့ဒီအကြောင်းအကျိုးကိုမသိနိုင်ဘူးတဲ့သိနိုင်ရဲ့လားဒါကြောင့်မလို့ရှင်ရှင်ပါမေရဲ့ဒေါသဖြစ်တော့မယ်ဆိုရင်စကားလည်းမပြောပါနဲ့ဆင်းရဲလိုက်ဆမ်းပါလို့ပြောလိုက်တော့ဒါဆိုရင်ကောင်းပြီသမီးသမီးရဲ့ဖခင်ယန္တာတွေကိုအမေကိုပြောပြသမှာသမီးကအမေကဆော်လာပြီးတော့သမီးကိုပြောတော့သမီးကသမီးရဲ့ယဟန္တာတွေသမီးရဲ့ယန္တာတွေကိုပြောရမယ်ဆိုရင်
တန်တိန်တရိယာတဲ့အမေတဲ့သမီးရဲ့အမေတွေသမီးတို့ကိုးကွယ်တဲ့ယဟန်တွေကငြိမ့်သက်သောအိန္ဒြေစီကြတယ်ဘာရှိတယ်သာရကမလည်းငြိမ့်ငြိမ့်တဲ့တဲ့စားလေးစီတဲ့သွားတဲ့ကမလည်းပဲငြိမ့်ငြိမ့်တဲ့တဲ့သွားတဲ့ထိုင်တဲ့ကမလည်းငြိမ့်ငြိမ့်တဲ့တဲ့ထိုင်တဲ့လျောင်းတဲ့ကမလည်းပဲငြိမ့်ငြိမ့်တဲ့တဲ့လျောင်းနေတဲ့အဲ့ဒါသမီးတို့ရဲ့ယဟန်နေပေါ်အမိရဲ့တဏ္ဍစိတ်တန်ငြိမ့်တဲ့သောစိတ်လေးရှိတယ်လွတ်နေတဲ့စိတ်တွေကိုသမီးတို့ယဟန်တွေကထိ ंछ ုပ်ကြတယ်ဘာနဲ့ထိန်ချုပ်ကြသလဲသမာဓိနဲ့ထိန်ချုပ်တယ်ဘာနဲ့ထိန်ချုပ်တယ်ပြောသမာဓိနဲ့ထိန်ချုပ်ပါတယ်ဆရာအဲ့လိုပြောတယ်ဇက်ကုံဩဝိတာဇက်ကိုမြဲလွားချပြီးတော့သွားလေစီတယ်တဲ့ယဟန္တာရဟန်းတွေကဘာဖြစ်လဲဆိုရင်လေးတောင်ကန်ကြီးပြီးတော့ဆုံးခံကြွလေမရှိဘူးလားနောက်တကူနှိုင်းနှိုင်းချင်းချင်းနဲ့စကားကိုလည်းပြောတတ်တယ်တဲ့နှိုင်းနှိုင်းချင်းချင်းမပြောဘူးလားပြောပါရဲ့ရှင်ဗျာအဲ့ဒါသမီးတို့ရဲ့ယဟန်တွေပါပဲအမေရဲ့တာရိသာတို့သောဂုံတတ်တည်နဲ့ပြည့်စုံသောသမဏယဟန်တို့သည်မမအကျင်တို့ဤသမဏယဟန်တို့ပါပဲတည်ဟု၍ဆုလသုဘတာဆုလသုဘတာကလေးသည်เอกาหิก้องซวามะตวยภิจะโดมุเกบาเปตติเอ้อล่ะยะหันเยกุนตัตติริอมิเยเด้นอกตะกูเปียวยามเมซวยยะหันเนกะลุเนเบกะลุโลกะลุธาริโลมะหอบพูอมิเยลุริมังလောကရတရား၁၀ပါးရှိတယ်လောကရဘယ်နှပါးလဲ၁၀ပါးပါရှင်ဗျာလာဘအာလာဘယတအယတနေနံပတံဒုက္ခံဒုက္ခံရရလားလောကရ၁၀ပါးရရလားရအောင်ရှင်ဗျာဟုတ်ဗျာခင်ဗျားတို့အိမ်ရောက်အောင်ခွန်ကြီးလိုက်ဟောမယ်ပုံစံဖြစ်နေပါပြီဗျာနော်ဟုတ်လားအိမ်ရောက်အိမ်ဒီအောင်လိုက်ဟောမယ်ဘုန်းကြီးဖြစ်နေပြီတခါကဘုန်းကြီးတပါရပါသေးရဲ့နော်တခါဘုန်းကြီးတပါအဲ့ဒီဘုန်းကြီးတပါရွာဦးကဘုန်းကြီးတပါဆရာတော်ကြီးကတော့နော်ဒီမင်းဆရာတော်တွေပြောတာမဟုတ်အပြုသဘောမဟုတ်ပုံမြင်လေးပြောချင်လို့ဆရာတော်ကြီးကဘာဖြစ်လဲဆိုတော့အခါကျတော့သူတို့ရွာမှာဆရာတော်ကတရားမဟုတ်တတ်ဘူးလေတရားမဟုတ်တတ်တော့ရွာကလူတွေကလူငယ်တွေကတခြားကဓမ္မဂရိကတွေပင့်ပင့်ပြီးတော့ဓမ္မပူဇာတွေကတ်လိုက်ရတာကတ်တော့တကယ်ကတ်ချင်တာကကိုဖုန်းကြီးကိုကတ်ချင်တာဟုတ်လားအဲ့တော့ကိုဖုန်းကြီးရတယ်တရားရတယ်မဟုတ်ဘူးအညာဘက်မှာအညာဘက်မှာအဲ့တော့မဟုတ်တဲ့အခါကျတော့တနေ့တော့ဒုဖုန်းကြီးရတယ်ကွာတရားရတယ်မဟုတ်ဘူးဒီပြင်ရွာဖုန်းကြီးတွေပင့်ပင့်ပြီးတော့တရားလို့ရတာမနှိပ်သေးပါဘူးဘာမနှိပ်သေးပါဘူးကြားဘူးလားအဲ့စကားအာရန်ကုန်စကားလေးမနှိပ်ပါဘူးကွာစမမိုက်သေးပါဘူးအတိကြရဘူးလားအေးမမိုက်သေးဘူးတဲ့နော်ဘာမှမဟုတ်သေးဘူးစကားတွေကမိုက်တာတွေကိုဖုန်းကြီးကမမိုက်ပါဘူးဘယ်မိုက်မလဲကွာဖုန်းကြီးကမင်းဖုန်းကြီးလူမိုက်မှာမဟုတ်တာဘယ်မိုက်ရမလဲအမားသားရတယ်မမိုက်ပါဘူးဖားသားရတယ်မမိုက်ပါဘူးအမေနဲ့အဖေတို့ဖားသားကြီးမားသားကြီးဖြစ်တယ်ဘိုးတော်ကြီးဖြစ်တယ်ဘိုးတော်ကြီးကမမိုက်ပါဘူးဆိုစီသေးအဖေကိုဘိုးတော်ကြီးဖြစ်အမေကြတော့ဘွားတော်ကြီးဖြစ်အလကားနေတဲ့အမေအိုအောင်မယ်အဲ့တော့ဘုန်းကြီးကွာတို့တခြားကရွာပဲပင့်ပင့်နေရတာသိမှန်သေးပါဘူးဆိုတော့ဒီနေ့တော့ဘုန်းကြီးဘာမှမတိုင်ပင်မဲနဲ့ရွာသားတွေကမတိုင်ပင်မဲနဲ့ဘာလုပ်မလဲအလူဘွားကြီးလုတ်တဲ့အခါကျတော့ရွာမှာကအညာတလေးမှာတရားပွဲတွေလုတ်တယ်ဆိုလို့ရှိရင်ဦးဇင်းတို့အလူလုတ်တယ်ဆိုတာကဟိုစတိတ်စင်မဟုတ်ဘူးဦးဇင်းတို့ဗာလဲတန်ခါစင်ကြီးလောက်ထားတယ်အဲ့ဒီတန်ခါစင်ကဒီလိုမျိုးအခန့်အတားမပါဘူးကလကာလေးကာထားအဲ့တော့တနေ့ကျတော့ရွာကဥညီခွေးလိုလူမျိုးပေါ့ဟုတ်လားမှန်ပါရှင်ဗျာတရားအော်လိုက်တယ်ဒီကနေ့ညဒီကနေ့ရွာအဘောဒီကနေ့ညရွာရတော့ဖြစ်ကုန်ပါဥညီခွေးရဲ့
ဒီကနေ့ဟောကြားမယ့်ဆရာတော်ကကျွန်တော်တို့ယွာကယွာဦးယွာထိတ်ကဆရာတော်ဖြစ်ပါလေခမညာစမ်းတမ်းလေးနဲ့ဘောလားအဲ့လိုလေကျင်ညာလိုက်တဲ့ခါကျတော့ဟာဖိုးကြီးမျက်နှာရဲသွားဟာဒီကောင်ငါတည်းကြုံမဆောက်ဖဲနဲ့တရားတဲ့ငါကြုံကြည့်ရသေးဘူးတူတူမိုက်တော့ဟာငါမှမဟုတ်တာဆိုပြီးအตาလေးဖိုးကြီးကအတန်ကစင်တဲ့အตาလေးနှောက်ဆုပ်နှောက်ဆုပ်နှောက်ဆုပ်ဆုပ်ရင်းရတယ်တခါတည်းနောက်ကကလကာတဲ့ရောက်တဲ့ရောက်ရောက်ပြုံးဆိုဖိုးကြီးကြိုးပြုတ်ကြကြောက်ကြပြီးတော့တခါတည်းကြောက်ကြုံနဲ့တခါတည်းဆက်ဆင်နဲ့ဖနှက်ဆွဲယူသွားဘုန်းကြီးဖနှက်တည်းမှားသွားလူဖနှက်ရောက်သွားတယ်မှာကြီးလိုက်တာဘုန်းကြီးထုံးနေထုံးနေတဲ့ထိုင်ထားကတော့ကျင်ထားတာဟုတ်သွားလိုက်ပြီးတော့ကြောင်းရောက်တော့သင်္ကန်းကြီးဧကတိကြီးဦးစင်တရားဝဲပြီးဧကတိကြီးလွှဲချတယ်လို့ပေါ့သင်္ကန်းကြီးတခါတည်းလွှဲချပြီးတော့ရစ်စဲလိုက်တာတခါရတသက်ငါ့ကိုချိုးတာငါတရားမဟုတ်တမှန်သိလို့โอ้งาก็เลยงาเว้ยกูติพ่อยิ้มลงนี่พี่เตียะนี่มาแจ่มทาเว้ยโอ้ซอพี่แล้วตุกกูตุได้ซ้อมมาซาบาเลยไม่ผิดได้บ่ปูเลยงาได้ซาตัดดาเว้ยเตียะนี่တော့แจ่ออกมาเว้ยဆိုပြီးအဲ့ဒီကစပြီးတတုတ်တန်တတုတ်တန်တတုတ်တန်ပြီးတတုတ်တန်ကြက်လိုက်တာဖုန်ကြီးအေဝုံမေသူရန်ဧကန္တမယဘဂဝါသာဝေယဝိရတိစေတဝေနနာတာပင်ကြီးကသာအာရမကြက်လိုက်တာတတုတ်တန်တတုတ်တန်စာရီတပုတ်ပြီးတပုတ်ကြက်လိုက်တာအဲ့ဒီလိုတသုတ်တန်တသုတ်တန်ပြီးကြက်ပြီမဲ့တရားပွဲရမလို့မလာမပင်ဘူးတရားကလည်းဟောခြင်းနေပြီတရားပွဲကမလို့မလာမပင်တနေ့တော့သူ့ចောင်းတကာကြီးဆွန့်ကြိုင်လေးလာဖို့လေငါဖုန်းကြီးဘယ်နဲ့ဖြစ်နေចောင်းတဲ့တယ်မဲ့ جوا တဲ့တယ်မလာဟိုနေ့ကကိစ္စဆက်သွားဝင်ရပါတယ်ဖြစ်သေးပါဘူးငါဖုန်းကြီးဆွန့်ကြိုင်လေးသွားပို့အောင်ပါပဲဆွန့်ကြိုင်လေးနဲ့တကယ်ဖိနေတကယ်ရဲ့လာဖုန်းဖုန်းဘလို့ဖြစ်တာတော့မတွေ့တာကြာရော့ပေါ့။အော်ဟုတ်ပါတယ်တကားကြီးရဲ့။တကားကြီးဘယ်လာတော့အရှင်ဘုရားကိုတရိယာလို့လာတာပေါ့ဖေ။ဆွန့်ကြိုင်လာပို့တာ။ဟောဆွန့်လာပို့တာလားဆွန့်လာပို့ရင်ဒါနကြောင့်ဟောရအောင်မပေါ့တကားကြီးရဲ့။လာလာလာ။တေဟုတ်ပါလားငါဖုန်းကြီးကတရားဟောမယ်ဆိုပဲ။ကြာတာမို့ချို။အရှင်ဘုရားကဟောလို့ရှိရင်တပည့်တော်နားကြည့်သေးရဲ့ဖေ။ဟိုကကြိုကျက်ထားတာ तू မသိဘူး။လာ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 တကားကြီးဆိုဒီဦးစင်းတို့ကြက်ကြက်နာတာပလင်ကြီးပေါ်မှာရက်တောင်ကြီးနဲ့တကားကြီးအဲ့လိုပေါ့ထိုင်ရွကျွံ့ကျုံလေးပေါ့အေဝမေသရာဧကံသမယဘဂဝါတဝိတ္တယဝိယတတိစေတဝနေစပြီဟာဘုန်းကြီးပါဠိတော်ကောက်ရွတ်နေပါလားတကားကြီးအခုလို့ဒါနဆိုတာဒါနလို့လဲဆိုတာနတ်ပြည်ကိုသွားတယ်တကားကြီးရဲ့အမေတေဟုတ်ပါလားငါဘုန်းကြီးကြိုကျက်ထားတာမသိဘူးဟောလိုက်တာဗျာအဲ့ဒီကနေဟောလိုက်တာဘုန်းကြီးဗန္နာယထိုးတာ17နာရီထိုးပါ9နာရီရစဟောတယ်ဗန္နာယထိုးတော့17နာရီထိုးပါဗျာ10နာရီ17နာရီဆိုတော့2နာရီကြာမတော့လားချီရနေနဲ့ကျင်းလာဟာငါဘုန်းကြီးတယ်လုံနေပါလားဟောပါလားဟာဘုန်းကြီးကတော့စဉ်းစားချင်းရောက်နေ17နာရီအရှင်ဗျာစဉ်းစားချင်းရောက်ပါပြီဖေတရားလေးခဏနားပါဖေဟာတကားကြီးတရားတာဟောရမယ်ဆိုရင်လေဆုံးမချင်ငါပြည့်စီဟောမှာပဲ။ဘာပြောကောင်းလဲဘုန်းကြီးဆိုတော့လေကုံမလေးပြန်တက်လို့မရဘူးစောတကားတယ်မတည့်ရဲတော့ဆက်ပြီးတော့နားလိုက်ရတယ်7နာရီထိုးပါ။3နာရီကြာသွားတော့ဘုန်းကြီးကအစားရတယ်မစားရတော့နည်းနည်းငိုက်ရှင်လာမင်းကဥစဉ်ငိုက်တယ်လို့ပေါ့။ငိုက်ရှင်လာတဲ့အခါကျတော့အင်းဘုန်းကြီးတော့နည်းနည်းငိုက်လာပြီ။ဟောဟောမဟုတ်ဟောပြေးမှဆိုပြီးတော့တခါလေဘုန်းကြီးလည်းငိုက်အလစ်ဘုန်းကြီးရက်တောင်ကြီးနဲ့ဟောတယ်ခေါ်တဲ့ခါကျတော့အဲ့ဒီမှာတကကပြေးလိုက်တဲ့ခါကျတော့၃နိုင်လောက်ထိုင်တော့ချီကကျင်တော့တကဖြောင်းဖြောင်းပြုံးနေတကမင်းလုံးကြီးသွားတိုက်ဘုံခွေလဲပါရောတခါလဲအဲ့တော့ဘုန်းကြီးကမြင်ပြီးရက်တော်ကခုန်ချိုက်ဟာတကကြီးမပြေးသေးဘူးလေအေဝမေသရံဧကံသမယဘဂဝါသာဝိရိယံဝိရတတိသရဝနေနာတာပိဏိကသအာရမိလိုက်သွားရင်တကကြီးအကျွံ့ကျွံ့လေးလက်အိုလေးရှိမပြတ်ဘူးအခုလိုတကကြီးရေခံရတာကဒုက္ခသစ္စာပေါ့တကကြီးသစ္စာတွေပြန်ဟောပြန်အဲ့မှာတုတ်တန်တကအထဟောလိုက်တာနေ့လေဦးဇင်းတို့2နာရီထိုးသွားတယ်ဘယ်နာရီထိုးသွား2နာရီထိုးသွားပါဘူးဗျာ2နာရီထိုးတယ်ဘုန်းကြီးရက်တောင်မှမချသေးဘူးနော်အဲ့တော့ဘုန်းကြီးကတကလေအဲ့ဒီမှာတကနာရင်နာရင်နေဘုန်းကြီးတုတ်တန်နာစားတဲ့စားရခါကျတော့ဟောပြီးတော့ကိုတော့ပြေးပြီဆိုပြီးတော့တကထပ်ပြေးပြေးတဲ့အခါကျတော့ပြေးကျင်တော့လေကြောင်းပေါ့ဝတဲ့တဲ့မပြေးဘဲနဲ့တခါကြီးကရေတွင်းပြက်ပြက်ကြီးမှားပြေးပါရော
အဲ့တော့ရေရင်းပြည့်ကြီးကဆွေးတော့ခါတဲ့ပြုံးဆိုပြုတ်ကြဘုန်းကြီးအဲ့ဒါလိုက်တာပဲပြရအေဝမေသူရာဧကသမေဘဂဝတာဝိရဒကာကြီးမပြီးသေးဘူးဒကာကြီးဟာဘုန်းကြီးဟောလိုက်တာမြတ်တော်ကမချတော့ဘူးဗေဒနာကြီးထူအဲ့ဒါနဲ့အောက်မှာဘုန်းကြီးဒကာကြီးပြုတ်ကြသွားတယ်ရေရင်းနဲ့ပြုတ်ကြသွားပြုတ်ကြသွားလို့တနာတို့များကဲမယ်မထင်နဲ့တင်ငန်းပြက်သွားတယ်တင်ငန်းပြန်ယုံကြာကြာနာနာယုံယုံပြီးတော့မှရက်တောင်ကလည်းတရားရေတင်းကိုကြောပေးပြီးတော့တခါတည်းတခါယခုလိုရေတွေကြတာကဒုက္ခသစ္စာအမှန်တရားသစ္စာရောက်သွားပြီနော်သစ္စာရအောင်ဆုံးတော့မှမဟုတ်လားမှန်တော့ပါဗျာအရှင်ဘုရားအတူရရှိရှိကိုတောင်းပါမှာတယ်ဗျာအစမြတရားတော်တွေဟိုတရားဟောတတ်တာဆိုရယ်တပည့်တော်သိပါပြီဖေ။တောင်းမမပါတယ်ဖေ။တခါကြီးရယ်ပြန်ပြောတာပေါ့။မမဗျာဒုက္ခသစ္စာ။အစမြတကိုတွေ့တာမှုလို့ဒုက္ခသစ္စာဖြစ်ရတာပါဗျာ။အစမြတကိုတွေ့တာခဲ့တဲ့သမှုရိယနဲ့တပည့်တော်ဒုက္ခဖြစ်ရတာပါဖေ။ယေရနာနှစ်ပါးကဲတော်မူပါယရနာဘယ်နှပါလဲတန်ခါရက်တောင်ကတန်ခါယရနာကတော့ရက်တောင်ကမချတော့ဘူးဟုတ်လားဖရာတရားတန်ခါဖရာတရားပဲကယ်လို့ရမယ်တန်ခါကတော့ရက်တောင်မချတော့ဘူးအဲ့ဒါနဲ့အရင်တကမာကြီးကငါအရင်တကကြီးမနေ့ကိုးလိုက်တဲ့သွားတာဘယ်နဲ့ကြားလိုက်တာဆိုလိုက်သွားလိုက်သွားတော့ဘုန်းကြီးကရေရင်းကြီးမှတခါတည်းကြောပေးပြီးဟောနေရောဟာဘုန်းကြီးကြောင်သွားပြီပေါ့အဖြစ်ပြမသိတဲ့တကမာနော်သွားရဲကြည့်လိုက်ရောဒကာကြီးအောက်ကဒကာနှခမ်းပြနေဟာလာသမောင်အေးစင်မယာမင်းလာတာနဲ့အတော်ပဲကွာဖိုးကြီးမနေ့ကငါ9နာရီဟောတာအခု4နာရီထိုးပြီမပြီးသေးဘူးအဲ့ဒါကွာမင်းလုံးသမောင်ငါအကူကြီးသမောင်ဆိုတော့အေးစင်မလည်းနည်းနည်းနားလေတော့အရှင်မရရဲ့အကြောင်းမှချင်းတူပေမဲ့တဲ့အရှင်မရဒကာကြီးပဲမဟုတ်နဲ့တပြိတော့တည်းခေါ်ပါအောင်ဖရားဆိုတော့မဟုတ်မှတ်လို့ပြောလိုက်တာတခါလေရေတဲ့နှကောက်ကိုဗက်ကနဲ့လှည့်ပြီးတော့ဟောမယ်တဲ့ထိုင်နေအဲ့ဒါနဲ့ဒကာမကြီးဟောမယ်ဆိုတဲ့ခါကျတော့ဒကာကြီးကကုန်းကွပြီးတော့တခါတည်းတက်ရေတဲ့မော်ကုန်းပြီးတော့တော့ ground ကြိုက်ပြီးတော့တက်ပြီးတော့ဒကာမကြီးဟောမယ်တဲ့ကြံရောဒကာမကြီးလက်ကိုဟိုကြီးနောက်ပေါ်လေလက်သားလေးဆွဲပြီးတော့မင်းမားမယ်လာပြေးကြစို့ပြေးလိုက်တာအဲ့ဒါဘိုးကြီးဆွဲစော့တယ်မထင်နဲ့လိုက်ပြေးတာကျောင်းပေါ်ဝါရောက်တော့ရွာတဲ့ဆိုတော့ပြေးလို့မရတော့အဲ့ဒါဘုန်းကြီးကလှမ်းអော်လိုက်တယ်ဟေးတဲ့အိမ်လိုက်ခရအောင်မလားဇီတော်မြို့တော်မြာရပ်ပစ်စပါတိလားတိလားအိမ်လိုက်ခရအောင်အမျိုးတို့အိမ်လိုက်ဟောရမယ်ဘုန်းကြီးဖြစ်တော့မှာရပ်ပစ်စပါတော့မသိဘူးလာဘအလာဘယတအယတနေနံပတံဒုက္ခံဒုက္ခံလောကံဆိုပြီးတော့သရှင်းနေတယ်ဆိုဆိုနေရအောင်ဘုန်းကြီးလည်းပြောပြောနေတာအကောင့်လောကရ၄ပါးအစိုးလောကရ၄ပါးပါဗျာကျမတို့သူကြံနေကစိုးလောကရနဲ့တွေ့တဲ့ကောင်မှလည်းပဲကြံ့ကြံ့ခံနိုင်ပါလေအကောင့်လောကရနဲ့တွေ့တဲ့ကောင်မှလည်းကြံ့ကြံ့ခံနိုင်ပါလေလူနဲ့ပဲကလူသာတွေ့ကြတော့ချမ်းသာရင်ထောင်လွှားတတ်တယ်ချမ်းသာရင်ပါလို့တယ်စေရသွားတော်စဉ်မျက်နှာကလေးကအောက်ကျူပြီးတော့ဖြစ်တတ်တယ်။ကျမတို့ကိုးကွယ်တဲ့ယဟန်တန်ဃာတို့ကချမ်းသာတာတွေမမှုစေရတာတွေကိုလည်းမမှုပဲနဲ့ကျမတို့ယဟန်တန်ဃာတို့တွေဟာမစ္စည်းမပရိပဒအလေအလတ်ကိုနေတတ်ပါတယ်။ဘယ်လိုနေတတ်တယ်အလေအလတ်ကိုကျမတို့ယဟန်တွေကနေတတ်ပါတယ်။အဲ့ဒါကျမတို့ကိုးကွယ်တဲ့ယဟန်တွေပါဟုတ်ရဲ့လားဇေရောမြေရောလောကလူသားတွေချမ်းသာပြီဆိုရင်ထောင်လွှားတတ်ကြတယ်တချို့လောကလူသားတွေတချို့လောကလူသားတွေကစင်ရဲ့ရင်တော့မျက်နာလေးအောက်ကျို့ပြီးတော့ဘယ်တင်သွားမေးကြတယ်ဘယ်တင်မေးတယ်ကွာတီဗီသားဟောဒီဘက်ကဘယ်တင်မေးတယ်ဆိုတော့ကကြာဆုံးလို့မေးတာနဲ့အောင်မြင်လို့မေးတာမတူဘူးအဲ့တော့ဘယ်တင်မေးပြီဆိုလို့ရှိရင်ဩမျက်နာကလေးကမျက်နာလေးကညွန်ညွန်လေးနဲ့သိလားအဲ့လာပြီဆိုရင်ဦးစင်းကငငယ်တော့ကတရားမဟုတ်ခင်ကဘယ်တော့ဟောလိုက်သေးတာဗျာအဲ့ဒါမျက်နှာငယ်လေးနဲ့လာပြီအဲ့ဆိုရင်လှမ်းပြီးတော့မတွေ့နဲ့ဘာဖြစ်လာတာခင်ဗျအစင်မပြေလာဘူးသူပြောမှလားအစင်မပြေတာတော့
အစင်မပြတာလို့ဘုန်းကြီးဗေဒစီလာတာပါဆုံးနေမှာအစင်မပြအောင်လို့ဆိုတော့မလီမှန်လိုက်တာဗျာအဲကဲမှန်ရင်ပြောစမ်းဆိုတော့သူအကြောင်းလေးပြောကိုက follow လေးလိုက်ပြီးပေးငွေလေဗေဒစီရဲ့လက္ခဏာဟုတ်လားဗေဒစီမလို့ရှင်ဘူးလားမန္တိလာကြီးတင်ပေးခဲ့မယ်ကဲဒါကြောင့်လို့သုံးလောကရံတွေ့တဲ့ကာမလေးပဲယဟန်သံဃာတို့တွေကအငြိမ့်တဲ့ကြရဲတဲ့အဲ့ဒါကျမတို့ကိုယ်ဝယ်တဲ့ယဟန်တွေပေါ့လာဘချမ်းသာရင်လည်းပဲမထောင်လွားဘူးဆင်းရဲလည်းမထောင်လွားဘူးကဲရင်လည်းမမှုဘူးချီးမွမ်းရင်လည်းမမှုဘူးပါဘူးတဲ့အဲ့ဒါယဟန်တွေရဲ့ဂုဏ်သတ္တိတွေပါဟုတ်လားအဲ့လိုပြောလိုက်တော့ယောဂမကြီးကကြင်ညိုပြီးတော့တော်ဒါဆိုရင်သမီးရဲ့တဲ့သမီးပြန်ဟန်နေပြင့်ပြီးတော့အမေဆွန့်ကတ်ချင်လာပြီအခုငါတမျိုးအခုတမျိုးတိုးတိုးဆိုးတယ်ရောက်ခမဒီလိုမဟုတ်လားအခုကပြောမှာပါဒါပေမဲ့သုတ္တပတ္တာတော့မပြောစားပါဘူးအဲ့လိုပြောပြီးတော့အမေရဲ့ဒါသုတ္တရှင်တန်ခါ900ဆွန့်ကပ်ဖို့အမေပြင်လိုက်ပါတန်ခါ900ကယူသနာဝေးกว่าတဲ့ခရီးတရက်နှစ်ရက်သွားလို့လည်းမရောက်တဲ့ခရီးကိုသူကအာမခံလိုက်တယ်မနေ့ကကတ်မယ်အမေရဲ့ဒီညပြင်လိုက်ပေးတယ်အဲ့လိုပြင်မဲ့ခါကျတော့ဘုံကုန်တဲ့ဆင်းပြတ်တတ်ဖို့တက်ပြီးတော့ပန်းစည်းလေးတွေကင်ပြီးတော့ပန်းစည်းလေးတွေကိုကောင်းကင်ဘော်ကိုလွှင့်ပြီးတော့မြဲစွာပြည့်စင်ကိုရောမြဲတပည့်တော်အခက်တွင်နေပါပြီဘုရားမိစ္ဆာဒိဋ္ဌိတွေနဲ့အခက်တွင်နေပါပြီဒါကြောင့်လို့မိစ္ဆာဒိဋ္ဌိတွေယုံကြည်အောင်မြဲစွာပြည့်စင်ကိုရောမြဲကိုတပည့်တော်ဆွန်ကတ်လိုပါတယ်မြဲစွာဘုရားမှုစီတဲ့တန်ခါ900ဆွန်ကတ်ကြွတော်မူပါဘုရားဆွန်ကတ်တော်ဆွန်ကတ်ခံတော်မူပါဘုရားဆိုပြီးတော့ကောင်းကင်ကနေပြီးတော့ပန်းကလေးလေးနဲ့လွှင့်လိုက်တယ်အရိဋ္ဌံပြင်လိုက်တယ်ဟုတ်လားမှန်ပါဆရာဇေရံမြေတော်များဦးစင်ဝေသိတာကနေပြီးတော့ယွံညံကိုပြန်သွားပြီဆိုရင်အရိဋ္ဌံကလေးနဲ့ပြင်လိုက်ပါတယ်လီဖုံးလေးနဲ့ဖုံးကြီးတော့ဗာစကားစီးလာခဲ့ရတာနော်ဟိုဘက်ရင်နဲ့ဒီဘက်ရင်နဲ့ဩအဲ့တော့ဘဝကျွတ်ဘဝကတော့စုံပါလေဗျာလှဲလေးစီးပြီးတော့တရားဟောခဲ့ရပါလဲဘဝပြုတ်ကျလို့လေဒူးပြဲခဲ့ရဘဝဒီကကတော့ဘယ်နေရာပဲရောက်ရောက်ဆိုတော့မြို့တော်များနဲ့တွေ့ရရင်ကျင်းနေစရာမကောင်းဘူးလားဟုတ်ပါရဲ့ခင်ဗျာတိုင်းရင်တို့တိုင်းရင်တို့အားလုံးညီညာစွာတွေ့ရတဲ့အတွက်ကြောင့်ဝမ်းသာစရာမကောင်းဘူးလားဟုတ်ပါရဲ့ခင်ဗျာအာတည်ပြီးတော့ဦးစင်းတို့မြန်မာလူမျိုးဗုဒ္ဓဘာသာတွေနော်အဲ့ဒါဆိုရင်သူ့ဘာသာလေးအပန်းစီလေးလွှင့်ပြီးတော့တခါတည်းပြင်လိုက်တဲ့အခါကျတော့ပန်းစီလေးလွှင့်လိုက်တဲ့ဆိုရင်ပဲပန်းစီလေးကကောင်းခင်မှာပြန်ပြီးတော့သာဝတိပြေစေတဝန်ကြောင်းတော်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကသတင်းသုံးပြီးတော့လူပရိသတ်ယဟန်ပရိသတ်တွေတရားဟောနေတဲ့အချိန်ကောင်းကင်မှာပန်းမျက်နှာပြက်လာတည်တယ်။ဘာတည်တယ်ပန်းမျက်နှာပြက်လာတည်တယ်ခါရဆုလည်းသူမတန်လေးစွန်းစားပြင်းနေစရာကိုသူတည်တယ်။တည်တဲ့အတွက်ကြောင့်လက်ခံလိုက်တယ်။အဲ့ဒီချိန်မှာပဲမြတ်စွာဘုရားရှင်ကိုရောမြတ်တရားဟောပြီးတဲ့အချိန်နဲ့အနာတာပိဋကတိကလည်းပဲမြတ်စွာဘုရားဖရာအမှုစီတဲ့သံဃာတော်တွေနဲ့နဲ့မိုးတော်အနည်းရောက်ရင်တပည့်တော်ရဲ့ဂေဟာတို့ဆွမ်းစားကြွတော်မူပါဘုရားဆိုပြီးတော့ပြင်လိုက်တယ်အဲ့ဒီချိန်မှာမြတ်စွာဘုရားကတခါကြီးဆွမ်းစားလက်ခံပြီးသွားပြီတဲ့ချမ်းသာချမ်းသာစည်ရစည်ရပထမအဦးဆုံးပြင်တဲ့လူကိုလက်ခံရတယ်ဟုတ်လားအဲ့လိုလက်ခံပြီးသွားပြီဆိုတဲ့အခါကျတော့အနာတပင်တည်းကြီးကမြတ်စွာဘုရားတဲ့တဦးတယောက်မှတည်းမလာပါလားဘုရားမတူပင်တာလေဘုရားတင့်သမီးပင်လိုက်တာဟာမြတ်စွာဘုရားလူတွေမပလူတွေမလာမတူပင်ခိုင်ပါသလဲဘုရားတင့်သမီးကိုယ်တိုင်ပင်တာပဲတခါကြီးကောင်းငင်မှာဟိုးကမျက်နှာပြက်ကိုကြည့်လိုက်ဆန်းတဲ့တခါကြီးအဲ့ဒါတင့်သမီးပင်လိုက်တယ်ပို့လိုက်တယ်ပန်းမယ်အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်မိန်လိုက်တဲ့အခါကျတော့မြတ်စွာဘုရားထပ်ပြီးတော့မိန်နေဒုရေတန်တော်ဘဂဝေနောဟိမဝန္တော်ဝါပပတော်အသင်တတနရိတန်တိခိတံယထနရတရာမင်းကြီးတဲ့တထေးကြီးဟိမဝန္တော်ပပတော်ဟိမွန်တတော်မင်းသည်တဲ့ဒီနောက်မှာဆိုဦးဇင်းတို့မနေ့ကသွားခဲ့တဲ့တောင်ကဘာတောင်လဲဤအိဇံတော်ခေါ်တော့ဟမ်ဘာသာစီဟုတ်လားပေါင်းလိုက်တော့တောင်30ဘာ30ဘာ30မြန်မာလိုတော့တည်တယ်နော်မတည်ဘူးဆိုပြီးတော့ထိတ်သုံးလိုက်တာပေါ့
ိမောနပပရောဟိမောနတောင်းမင်းသည်ဒူရေဝေး၌ထိတာတီတော်လည်းပဲပကတဲ့နိနိသကဲ့ထင်စားသကဲ့သို့တဲ့မင်းကြီးတထေကြီးတဲ့ဟိုတောင်းကြီးလှမ်းကြည့်လိုက်စမ်းအဲ့ဒီတောင်းဟာဝေတော်လည်းပဲနီးနေသလိုပဲတဲ့ဧဝမေဝအိယတုတလေတန်လို့သူတော်ကောင်းတို့သည်ဖရာတရားတန်ခါပေါ်မှာကျင့်ကြိုတဲ့သူတော်ကောင်းတို့သည်ဒူရေတိုင်းတစ်ပါးရက်တစ်ပါးတို့ရောက်နေတော်လည်းပဲပဂာသင်တိနီသောအရ၌တီစီနေထင်စားတယ်ဟုတ်လားဖရာကျင်ညိုတဲ့ပုဂ္ဂိုလ်တွေတရားကျင်ညိုတဲ့ပုဂ္ဂိုလ်တွေတန်ခါကျင်ညိုတဲ့ပုဂ္ဂိုလ်တွေကတောင်ကြီးတောင်တို့ပဲတဲ့အဝေးဤတော်လဲနီးနေတယ်လို့ပဲတဲ့ဥပမာလေးငါဘုရားသာသနာတော်ကိုကျင်ညိုတဲ့ပုဂ္ဂိုလ်အားလဲငါဘုရားနဲ့ဝေးနေတော်လဲပဲနိုင်ငံခြားတိုင်းတစ်ပါးကိုရောက်နေတော်လဲပဲငါဘုရားနှလုံးငါဘုရားကိုနှလုံးသားထဲမှာတည်ထားတယ်ဖရာနှလုံးသားမှာမတည်ထားဘူးလားတည်ထားပါတယ်ရှင်တရားနှလုံးသားမှာတည်မထားဘူးလားတန်ခါဘေးမှာချမ်းရမ်းပြီးတော့မထားဘူးလားအဲ့ဒီပုဂ္ဂိုလ်ဟာဝိလျက်နဲ့ဤနေသောပုဂ္ဂိုလ်ဟုတ်လားမှန်ပါပါရှင်ဗျာရတ္တညေကာလခိတ္တပိအပ်သောတရာမြားတို့သည်နရိတ္တန္တိယထာမထင်စားတကဲ့သို့ညစ်နဲ့မှောင်ကြီးမှာအမတန်အစဉ်ပြင်းတဲ့မြားလေးတစ်စင်ပြစ်ချလိုက်ရဲ့အဲ့ဒီမြားကိုမြင်ရသလားမမြင်ပါဘူးခင်ဗျာအဲ့ဒီတော့မမြင်ရသလိုပါပဲဧတံဤငါဖျားဤသာသနာတော်၌အနီး၌နေတော်လည်းပဲဧကေသောချောသောပုဂ္ဂိုလ်တို့သည်အတန်တော်သူတော်မဟုတ်သူယုတ်မာတို့သည်ဝါမိတ်ဆန်ဒိဋ္ဌိတို့သည်ဒူရေအဝေး၌နရိတ်တန်ဒီအတ္တတန်ဒီမထင်စားကြလေကုန်နဲ့ထင်စားရဲ့လားမထင်ပါဘူးဗျာငါဘုရားအနီးနိုင်နေတော်လေဒီပုဂ္ဂိုလ်ကြီးကဝေးနေသောပုဂ္ဂိုလ်တဲ့နီးနေတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့လေဝေးနေတဲ့ပုဂ္ဂိုလ်ပါဗျာဘုရားနာနေပြီးတော့ဘုရားတရားတန်ခါမကျင်ညိုသောပုဂ္ဂိုလ်တန်ခါကြောင်းလာနေပြီးတော့တန်ခါမကျင်ညိုတဲ့ပုဂ္ဂိုလ်ကနီးလျက်နေတန်ခါကိုကျင်ညိုတဲ့ပုဂ္ဂိုလ်ကတိုင်းတစ်ပါးကိုရောက်နေတော်လေတောင်ကြီးတောင်လိုပဲတဲ့ဝေးလျက်နေအရိတ္တနိမထေစာကြကလေးကုံရဲ့ဘဂဝါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြည်သည်အဘတိကောင်းစွာမဲ့သွေမိန်ကြတော်မူခဲ့ပါပေတည်းဒီအဲ့ဒီအချိန်မှာပဲတရားမင်းကြီးကနေမြတ်စွာဘုရားကြွမယ်ဆိုတာသိလို့မလို့ပြတ်သက်ပြီးဖန်ဆင်းပြီးတဲ့ပြတ်သက်အစီ900အဲ့ဒီမှာမြတ်စွာဘုရားရှင်ကိုရောမြတ်ကဆွမ်းစားကြဖို့တိုက်တပါးကိုကြဖို့အဲ့ဒီမြတ်စွာဘုရားတို့မှာတော့ immigration တွေပါတယ် passport တွေမလိုဘူးပေါ့နော်ဦးသိန်းတို့တော့မလိုဘူးလားမလိုပါဘူးခင်ဗျာဒီဘက်တော့ရိုးတို့ကမဟုတ် passport တခါတည်းကွန်ပျူတာထည့်ပြီးတော့ဖင်ရောကောင်းလှည့်ကြည့်ရဟုတ်ပါတယ်ငါဘာဟာလို့ဦးသိန်းတို့မစိတ်ခံဘူးလကားပြောတာပါတခြားဖုန်းကြီးတွေပြောတာပါဖုန်းကြီးကကြည့်တယ်တစ်စိတ်လုံးထုတ်ရဘုံသူထုတ်ရဖုန်းကြီးကြွားကိုအဲ့တော့တရားမင်းကနေပြီးတော့ဘာလုပ်ပေးတယ်လဲဆိုရင်တဲ့နတ်တော်ကြီးတို့တူတဲ့ပြတ်တတ်တွေဖန်ဆင်းပြီးတော့ပေးလိုက်တယ်မနဲ့မို့တော့လင်းရောက်တဲ့အချိန်ကျတော့ဘုရားမှုစေတဲ့အတန်ကာတော်တွေအုတ်ကာမြို့ကိုကြွပြီဘယ်မြို့ကိုကြွအုတ်ကာမြို့ကိုကြွပါပြီခင်ဗျာမိုင်ပေါင်း300လောက်ဝေးကွာတယ်အခုဆိုရန်ကုန်လောက်ဝေးကွာမှာပေါ့နော်အဲ့ဒီတော့ဝေကွာတဲ့ခရီးကိုယုဒနာဘုံမြောင်မြတ်စွာဝေကွာတဲ့ခရီးကိုမြတ်စွာဘုရားအမှုစေတဲ့တန်ခါငါရောကောင်းကင်းကနေပြီးတော့ကြွကြည့်သွားပြီအားတော်တမီတော်ဗုဒ္ဓဘာသာတွေပြည့်ပြီးတော့မလာဘူးလားမတုရဲ့ယေရှုလေဆိုလာသူပတ်တာရဲ့ယေရှုပါဘလို့လူလဲသဘောပါရဲ့လားသဘောပေါက်ရဲ့လားနာလေရလားခွန်လို့ရလားနောက်ကြလို့လေ
အဲ့တော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကဩအနုဒ္ဓတာကိုထားပြီးတော့အနုဒ္ဓတာတဲ့သုဒ္ဓတုပ္ပတာလေးကိုချိမြောက်သောအားဖြင့်ဟဲ့ဒီဥက္ကမျိုးမှာမေသာသနာတော်ထွန်းကောက်အောင်နေခဲ့ပြီးတော့ဆိုပြီးတော့အဲ့ဒီမှာသုဒ္ဓတုပ္ပတာလေးကိုအကြောင်းပြီးတော့အဲ့ဒီနိုင်ငံလေးတနိုင်ငံဟာမိစ္ဆာဒိဋ္ဌိတွေပြောပြီးတော့ထေရဝါဒဗုဒ္ဓဘာသာနိုင်ငံကြီးဖြစ်သွားပါတယ်သုလတ်တုပ္ပတာဆိုတဲ့အမျိုးသမီးလေးဟုတ်လားအဲ့တော့ဇေရောမျိုးတော်မြတ်အနေနဲ့ကိုအဲ့ဒီလိုအမျိုးသမီးလေးလို့ဖြစ်ဖို့မကောင်းဘူးလားကောင်းပါရဲ့ရှင်အားကြောင့်မကောင်းဘူးလားကောင်းပါရဲ့ရှင်ဒါဆိုတုစီရင်ဇေရောမျိုးတော်မြတ်တီဘောဟုတ်ပါဘူးဝနကဘာမျိုးတော်ဒီနကဒေလီရကရမရီမပါဘူးလားအဲ့တော့ဥစဉ်တရားဝဲတွေဆက်တော့မယ်နော်ဟုတ်လားဆုလတ်သဘတ်တာလေအဲ့တော့သူလူလူလို့ဖြစ်အောင်ဗုဒ္ဓသာသနာတော်မထွန်းကားသောနေရာများကိုသင်ကြားပြတ်တာပြီးပြီအားလျော်စွာမိစ္ဆာဒိဋ္ဌိအယူဝါဒတွေကိုဖျောက်နိုင်ကြပါစေနော်မိစ္ဆာဒိဋ္ဌိဝါဒတွေဖျောက်ပြီးတော့ဖရာကိုဖရာတရားကိုတရားတန်ခါကိုတန်ခါယုံကြည်တဲ့အဓိကမသရာမျိုးတွေရနိုင်ကြပါစေအဓိကမသရာမျိုးတွေရပြီးတော့သုလသုဘတာကဲ့သို့မိစ္ဆာဒိဋ္ဌိဘဝတွေဖျောက်နိုင်ကြပါစေမိစ္ဆာဒိဋ္ဌိဘဝဖျောက်ပြီးတော့သူတော်ကောင်းနေပြည့်ပြီးတဲ့အခါကျတော့သူတော်ကောင်းတို့လိုက်နာကျင့်သုံးအပ်သောသူတော်ကောင်းတို့ရဲ့ပန်းနိုင်ဖြစ်တော်မတရားဘုရားနိဗ္ဗာန်ချမ်းသာကိုလေးမြန်စွာမျက်မှောက်ပြုနိုင်ကြပါစေလို့ပဋ္ဌနာအောင်သို့အခါခါပြုကုန်ရသတည်းဒေသိဓမ္မယံဓမ္မဗုဒ္ဓနာဣဇပါတိတောတေနသဗ္ဗေဒုက္ခယံဒုဇနာဣဒ္ဓသမေကိနောမေမယတေတကပြေသောတရားဟောစရာငါသည်ဗုဒ္ဓေနာရတ္တစုတယံဘုခိုင်းဝင်ဘုရားရှင်ကိုရောမြတ်ကြီးသည်ဒေသိတံဟောကြားတော်မူသောယံတံဘောယခုဟောပြတယ်သူလိုလူဆိုတဲ့တရားဒေသနာကိုဒေသိတံတရားလိုလားကြတဲ့မျိုးကောင်းသားမျိုးကောင်းသမီးများတွေကောင်းစွာမသွေရှိဘူးဟောကြားလည်းရပါပြီ။ဒေနာတို့သောသိမှုဓမ္မဒါနဓမ္မသဝနာမှာပုံညာကုသိုလ်ထူကြောင့်သဗ္ဗေလူရရနှပြပြပြမမဲကျွေးကပင်းဥတ္တလုံးစုံမြတ်စွာတတဝါတို့သည်ဒုက္ခယံတို့ယနေ့ကသာနိဗ္ဗာန်ရသည်ဘဝတယောင်စိတ်ဆွေလန်း၍ကြံကြံမာမာချမ်းသာသာသာဖြစ်တော်မူနိုင်ကြပါစေကုန်သတည်းသာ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 ကျွန်တော်တို့အကျိုးတော်ဆောင်လူကြီးမင်းဒေါ်နီလာစုမိသားစုတို့ကနေဓမ္မပူဇာလူတော်ငွေတသိန်းချင်းစောကဖြော်ရည်တဖာစက္ကလူရမှာမယ်ဒေါနီလာဆိုကြွားရောက်ပြီးမှစက္ကပေးပါရောဖတ်ကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးမှသိနေရှင်မိသားစုကြွားရောက်မှစက္ကပေးပါရောဖတ်ကြပါလေခင်ဗျာသာဓုသာဓုသာတရားပွဲစဉ်ကျင်းပရေးကျိုးတော်ဆောင်လူကြီးမင်းတော်ရည်ယူကြောင်းခန့်မိသားစုကလူတော်ငွေတသောင်းဆက်ကလူကမင်းဖြစ်ပါတယ်တော်ရည်ယူမိသားစုကြွားရောဆက်ကပြေးပါရလေးစားစွာပန်းကြပါလေခင်ဗျာသာဓုသာဓုသာဓုဆက်လက်ပြီးမှာကျွန်တော်တို့ဤကနေ့ဓမ္မတပင်ပါရမီရှင်တရားချခင်သူတော်စင်အပေါင်းတို့ကလည်းပဲစူပါဘီမာလူတော်ငွေ 36,100 ကျပ်ထဲမှာလူတော်နှားပါလေဤလူတော်ငွေကိုအကျိုးတော်ဆောင်လူကြီးမင်းဦးဆံပေါ်မှာဆက်ကပ်ပေးပါရလေးမြတ်စွာဘုရားပန်းကြပါလေခင်ဗျာတာရူတာ
Yeah.